นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะကိုယ်စိတ်နှပြပေးရန်ကွာချမ်းသာကြပါစေမေတ္တာနှလုံးကိုစီသုံးရှင်ပြောင်းကြပါစေမေတ္တာယံသူဒေါသမူအပုကင်းပါစေမေတ္တာရေဆန်းကိုစီဖြန့်အေးချမ်းကြပါစေခန္တီဣယံဒေါသမံတွန်းလန်နိုင်ပါစေခန္ဒီနှလုံးအစဉ်သုံးရှင်ပြောင်းကြပါစေတို့မေတ္တာဆန်းကဘာလွန်းငြိမ်းချမ်းကြပါစေသာဓုသာဓုသာဓုအားလုံးမင်္ဂလာပါဦးဇင်းတို့လက်ရှိသင်နေတာကဝိပဿနာကမ္မဋ္ဌာန်းဆိုင်ရာပေါ့နော်အပိကရဘက်ကသင်နေတာလေးနည်းလေးညွှန်လေးသွားလိုက်မယ်နော်အာဒီပိုင်းလေးကရေးကြည့်လို့သံပွဲတွေရောလက်တွေ့ကျင့်သုံးမှုပိုင်းတွေရောပေါ့နော်အဲဦးဇင်းတို့ကတရားအထုတ်ကြတယ်ဆိုတော့ဘာကြောင့်အထုတ်တာလဲပေါ့နော်ဒါလေးကြည့်လိုက်ဦးဇင်းတို့သိပါတယ်အဲ့တော့သမထကမ္မဋ္ဌာန်းဦးဇင်းတို့ပြီးသွားပြီပေါ့လက်ရှိကဝိပဿနာကမ္မဋ္ဌာန်းပေါ့နော်ဒီမှာဇင်ဦးဇင်းတို့နံပါတ်1လက္ခဏာ3ပါပြောခဲ့ပြီအနုပတ္တနာ3ပါဝိသုဒ္ဓိ5ပါအာပြီးခဲ့တဲ့ဘက်ကဝိသုဒ္ဓိ4ပါပြီးသွားပြီပေါ့အဲ့တော့ဝိပဿနာဉာဏ်10ပါဝိမောကသုံးပါအာဝိမောကမုခသုံးပါပေါ့နော်ဒီ6ပါဦးဇင်းတို့ပြမယ်အဲ့ဒီထဲဦးဇင်းတို့လက္ခဏာ3ပါဆိုတာကလက္ခဏာဆိုတာအမှတ်သားပါပဲအဲ့တော့ဘာကိုမှတ်တာလဲဆိုတော့သင်္ခါရမဟုတ်မဟုတ်မှတ်တာပေါ့သင်္ခါရဆိုတာကသင်္ခါရတို့သင်္ခါရတို့အတူတူပဲအဲ့တော့အကြောင်းနေတိုက်ဆိုင်ပြီးတော့ဖြစ်တယ်ပေါ့ဖြစ်လာတယ်ပြတ်သွားတယ်เนาะအဲ့တော့ဖြစ်တဲ့သဘာဝကပြတ်တဲ့သဘာဝရှိတယ်အဲ့တော့အဲ့ဒီသင်္ခါရပေါ့အဲ့တော့နိဗ္ဗာန်ကတော့အသင်္ခါရပေါ့เนาะအဲ့ဒါကိုမှတ်တာကိုလက္ခဏာလို့ခေါ်ပါတယ်အဲ့တော့နံပါတ်1ကအိဋ္ဌလက္ခဏာအဲ့တော့ဖြစ်ပြီးတော့ပြတ်သွားတယ်ပေါ့เนาะအနေဆံခရတိနာပြတ်တက်လို့သူကိုအနေဆလို့ခေါ်ပါတယ်ဒုက္ခလက္ခဏာဆင်းရဲသောလက္ခဏာအဲ့တော့ဆင်းရဲတယ်ဆိုတော့ဘာကြောင့်လဲဦးဇင်းတို့သိတာကကိုဆင်းရဲတာ၄ဆင်းရဲတာ၄သိတာဟုတ်နော်ဒီမှာအဲ့ဒါမကတော့ဘူးသူကအဲ့တော့ဖြစ်ပြီးတော့ပြတ်တက်တဲ့သဘာဝကြောင့်အဲ့တော့အဖြစ်ပြက်တွေကအမြဲတမ်းနှိမ့်ဆက်တာပေါ့နော်ဥဒ္ဒပယပရိပီလနာအဲ့တော့အဖြစ်ပြက်ဒဏ်တွေကိုအမြဲခံရခြင်းတဲ့ကိုကဥစဉ်တော့ကတော့တမာရီတရားမရှိတော့တည်ဦးလေးမတည်တော့ကြတော့ကြောက်လည်းမကြောက်ဒုက္ခလည်းမတည်ဘူးပေါ့နော်အဲ့ဒီမှာတော့အဖြစ်ပြက်တွေကဝိပဿနာထိုင်ပြီးတော့ရှုပ်နေတဲ့အခါမှာတမာရီတရားတွေအရင်တန်းပြီးတော့ယုတ်တရားနန္တရားတွေလည်းပိုင်းခြားသိသူတို့ဖြစ်လာတာတွေပြတ်သွားတာတွေဖြစ်လာတာတွေပြတ်သွားတာတွေအဲ့တော့ဥစဉ်တို့ TV ထိုင်ကြည့်နေရသလိုပေါ့လေသိနေတာပေါ့အဲ့လိုအဖြစ်ပြက်ဒီဒဏ်ကအမြဲခံလို့သူ့ကိုဒုက္ခလို့ခေါ်တယ်။ဒါကြတော့ဦးဇင်းတို့သင်္ခါရဒုက္ခဖြစ်သွားတာပေါ့။သင်္ခါရဒုက္ခရေဝိပရိနာမဒုက္ခ။အဲ့ဒါဦးဇင်းတို့အင်္ဂလိပ်လိုဆိုရင် spiritual suffering ပေါ့နော်။ spiritual suffering ပေါ့။အဲ့ဦးဇင်းတို့တာမန်ဆင်းရဲတာတွေကိုဆင်းရဲတာတွေဒါတွေကတော့ဦးဇင်းတို့အာသင်အာပြောမလဲဒုက္ခဒုက္ခလို့ခေါ်တယ်။ natural ဒုက္ခပေါ့သူကတော့နော်။အဲ့အဲ့ဒါဒီကိုဆင်းရဲတာဆင်းရဲတာတွေမကတော့ဒီကောင်ကြတော့ရုပ်တွေဖြစ်လာတယ်ပြတ်သွားတယ်ဖြစ်လာတယ်ပြတ်သွားတယ်အဲ့လိုအမြဲတမ်းနှိမ့်ဆက်နေတာအဲ့ဒါကိုခံလို့တော့ဒုက္ခဖြစ်နေတာเนาะဒုက္ခဒါကြတော့ spiritual ဒုက္ခဖြစ်သွားတာပေါ့ဝိပဿနာပိုင်းရောက်သွားပြီလေเนาะနောက်အနတ္တာအဲ့လိုဖြစ်တယ်ပြတ်တယ်ဖြစ်တယ်ပြတ်တယ်ဘလို့မှထိန်းချုပ်လို့မရသူကသူဖြစ်နေအောင်ထိန်းချုပ်ဖို့ငါဆိုလည်းမရှိဘူးဘာကတကိုးရှင်ဆိုလည်းမရှိဘူးเนาะအဲ့ဒါအနတ္တာပေါ့နော်နေဆံအတ္တရကတိနာအဲ့တော့အမြဲတမ်းတည်နေတဲ့အတ္တဆိုတဲ့ဟာဒီဇီဝဆိုတာနေမရှိဘူးဆိုတော့ဟိုတကောရှင်ကြီးက
ထိန်ချုပ်ထားလည်းမရှိဘူးတော်သူဖြစ်ပြီးတော်သူပြန်တာပေါ့နော်အဲ့တော့အစိုးမရတဲ့သဘော control လုပ်လို့မရတဲ့သဘောပေါ့နော်အဲ့ဒါကိုအနတ္တလို့ခေါ်ပါတယ်ဒီအနတ္တအောင်မြင်မှုကြတော့မလွယ်ဘူးပေါ့အဲ့တော့ဆိုဗုဒ္ဓဘာသာနဲ့အခြားဘာသာတွေကိုခွဲကြပါဆိုရင်ဒီစကားလုံးလေးနဲ့ခွဲကြလို့ရတယ်အနတ္တပဲအရန်လေးနဲ့တဲ့သူကဦးဇင်းတို့တာမန်ဗုဒ္ဓဘာသာတွေတအားမှအနတ္တလို့ပြောလိုက်လို့ရင်ရမ်းကြောက်လာတယ်နော်ဟောကိုယ်အတ္တလို့ထင်နေတာဟုတ်ဗုဒ္ဓဘာသာတွေနော်တရားတကယ်ထိုင်းမှာသူအနတ္တသဘောကိုသူကတီဗီဖန်သားရုံမှာကြည့်နေတယ်လို့ပေါ့မြင်သွားတာပေါ့နော်အဲ့ဒါကိုအနိစ္စဒုက္ခအနတ္တဒီ၃ပါးကိုလက္ခဏာယင်၃ပါးလို့ခေါ်မယ်အဲ့တော့သင်္ခတဟုတ်မဟုတ်တော့အများတမ်းမှတ်တာပေါ့အဲ့တော့ဒီလိုမှတ်သားခြင်းဒီပင်နိဗ္ဗာန်ကိုသွားတဲ့ယင်နော်ရှင်နဲ့တူတယ်အဲ့လိုမှတ်သားပါများလို့ရှင်မတရားဖို့တရားတွေရပြီနိဗ္ဗာန်ရမှာပေါ့အဲ့ဒါကိုလက္ခဏာယင်လို့ခေါ်ပါတယ်ဒီလိုဟိုတရားထိုင်ကြလို့ရှင်ရိတ်တာတွေသွားလို့ရှင်လက္ခဏာယင်သုံးပါးနဲ့ရှုတယ်ဒါတွေဥပ္ပံကြားနေမှာပဲလေတည်သွားတော့အနုပတ္တနာသုံးပါးဆိုချားမို့စောစောဖမ်းမှန်ရှုတာပေါ့လေအနိစ္စအနုပတ္တနာအနိစ္စလို့ဖမ်းမှန်ရှုတယ်ဒုက္ခလို့ဖမ်းမှန်ရှုတယ်အနတ္တလို့ဖမ်းမှန်ရှုတယ်အဲ့ဒါကိုအနုပတ္တနာသုံးပါးပေါ့ဒါဥစဉ်တို့မိကုန်းထဲမှာမေးတာတော့မတွေ့ဘူးပေါ့နော်။ဒါပဲဖြစ်အတိကတော့သူကပြောလိုက်တာပေါ့။အနိစ္စဒုက္ခအနတ္တဒီသုံးပါးအရေးကြီးလို့အရေးကြီးလို့နော်။အဲဥစဉ်တို့ခန္ဓာပြောပါတယ်။သောတာပန်ဖြစ်သွားတဲ့ပုဂ္ဂိုလ်ဆိုတာကအနိစ္စသဘာဝလေးကိုသိသွားတာ။တကယ်ကိုသိသွားဉာဏ်သူဉာဏ်ထဲမှာသိသွားတာ။အဲ့တော့အဲ့လိုပုဂ္ဂိုလ်ကသိသွားတဲ့ပုဂ္ဂိုလ်ကမြတ်စွာဘုရားဟောတဲ့တရားတော်တွေကိုဒါတွေမှန်မှုတော်လို့မရတော့သူလုံးဝအကျင့်မဲ့ယုံကြည်သွားတော့တာပေါ့နော်အဲ့တော့ဒီမြတ်စွာဘုရားရဲ့တရားတော်မှာတပါးကျန်တာတွေမရှိဘူးပေါ့သောတာပန်ပေါ့နော်အဲ့တော့သောတာပန်ဖြစ်သွားပြီဆိုလို့ရှိရင်မြတ်စွာဘုရားအိမ်မှာအနတ္တလက္ခဏာတုပ်ကိုခေါ်တာလေအနတ္တအိမ်မှာကျတော့အနတ္တကိုဥစားပေးလိုက်တာဘာကြောင့်လဲဆိုတော့အနိစ္စသဘောရှိတဲ့အတွက်ဒုက္ခကိုစောစောပြောခဲ့ပြီလေအဖြစ်ပြက်တည်းနှိမ့်ဆက်လို့ဒုက္ခအဲ့လိုဖြစ်ပြက်တည်းနှိမ့်ဆက်ပြီးတော့ဒုက္ခရောက်နေတယ် control လုပ်လို့မရဘူးညတော့ဒီတကယ်ဟိုဟိုမဖြစ်မပြတ်ဖ ೇನೆ တီးနေတဲ့ဟာလည်းမရှိဘူးပေါ့နိဗ္ဗာန်လွယ်လို့ပေါ့နော်မရှိဘူးအနတ္တအဲ့ဒါကိုသူကဘာကြောင့်အနတ္တလက္ခဏာတုပ်ကိုအနတ္တကိုအပ္ပဆိုင်လောက်ရလဲဆိုတော့ကိုပုဂ္ဂိုလ်တွေကပင်စားဝေငါဟုကအတ္တသမားတွေအတ္တသမားတွေအတ္တကိုလက်ခံထားတဲ့ပုဂ္ဂိုလ်တွေပေါ့နော်အဲ့တော့မြတ်စွာဘုရားမိဂွန်းတစ်ခုစီထုတ်တာဟုတ်ပြီမင်းတို့အတ္တကိုလက်ခံထားတယ်ဒါဆိုရင်အတ္တလားဒါဆိုရင်အတ္တလားပေါ့နော်မိဂွန်းတွေထုတ်ပြီးတော့မေးလိုက်တယ်တော့ဘာမှမကျန်တော့ကျမ်းနာဖြစ်သွားအောင်အဲ့တော့အနိစ္စဒုက္ခအနတ္တပေါ့နော်အဲ့ဒါတွေကိုဖတ်မှန်ရှုတာကိုအနုပဒနာလို့ခေါ်ပါတယ်အဲ့တော့ဝိသုဒ္ဓိ9ပါအဲ့တော့နာမည်မှတ်တဲ့အခါမှာနံပါတ်1အဓိပ္ပာယ်ကဝိအထူးအားဖြင့်ဝိသေတာဆိုတာကြားဝရမလားဝိသေတာတိုင်းဆိုတာအထူးဝိရနေလာတာပေါ့နော်ဝိသေတာနေလာတယ်ပေါ့တုတ်တိဆိုစင်ကြယ်တာတာမန်စင်ကြယ်တာမဟုတ်ဘူးတကယ်ကိုအထူးစင်ကြယ်တာပေါ့နော်ဘတ်တိကသီလဝိတုဒ္ဓိသီလအထူးစင်ကြယ်တယ်အဲ့တော့ဦးဇင်းတို့တမာတိတရားကိုအာမထုတ်ခင်မှာသီလစင်ကြယ်အောင်လုပ်ရအောင်ပေါ့နော်သီလဝိတုဒ္ဓိနောက်စိတ်ဝိတုဒ္ဓိစိတ်စင်ကြယ်အောင်စိတ်စင်ကြယ်တယ်ဆိုတော့တမာတိရှိမှစိတ်ကစင်ကြယ်တာ哦စင်ကြယ်တယ်ဆိုတော့အခြားမဟုတ်နိဗ္ဗာန်ရည်နေစင်ကြယ်တာ哦အဲ့တော့အဲ့ဒါကိုစိတ်တဝိတုဒ္ဓိပြီးရင်ဦးဇင်းတို့ဒိဋ္ဌိလေးနဲ့လာမယ်ပေါ့နော်သီလရယ်စိတ်တရယ်ဒိဋ္ဌိဆိုတာအမြင်စင်ကြယ်သွားတယ်အဲ့တော့စိတ်ကစင်ကြယ်သွားတဲ့အတွက်ငြိယစင်ကြယ်သွားတာပေါ့အဲ့တော့ကင်ခာဝိတရဏဝိတုဒ္ဓိအဲ့တော့သီလဆိုသီလစိတ်တဆိုသမာဓိဒိဋ္ဌိဆိုပညာပေါ့နော်သီလသမာဓိပညာအောက်ကအကုန်လုံးပညာတွေကြီးတယ်အပေါ်ကသီလကိုအခြေခံလိုက်တယ်နောက်သမာဓိရလာတယ်သမာဓိကိုအခြေခံပြီးတော့ပညာတွေတိုးလာတာပေါ့တစင်းစင်တိုးလာတာအောက်ကတွေအကုန်လုံးပညာတွေပဲနော်ဒိဋ္ဌိဆိုဒီမှာအမြင်ပေါ့အဲ့တော့ကင်ခာမြင်စင်ကြယ်သွားတဲ့အတွက်ယုံမကင်ခာဆိုယုံမတန်တရားဝိတရဏဆိုတော့လွန်မြောက်သွားတာပေါ့နော်ဒါလေးကနည်းလေးမှတ်ပါပေါ့စကလုံးလေးကနည်းလေးထူးနေနော်ကင်ခာဝိတရဏဝိတုဒ္ဓိယုံမတန်တရားတွေကနည်းလွန်မြောက်သွားတယ်အဲ့တော့လွန်မြောက်ပြီးတော့မှမဂ္ဂအမဂ္ဂမဂ္ဂဆိုတော့အကျင့်အမဂ္ဂဆိုတော့အကျင့်မဟုတ်တာညာနဆိုတော့ဉာဏ်တသနဆိုတော့အမြင်ပေါ့တို့ရည်ဆိုစင်ကြယ်တယ်တို့လေးမှတ်လိုက်ရအောင်နော်ညာနာဒသနာဝိတုဒ္ဓိ
မကမကမဟုတ်တီမဟုတ်တီကိုပိုင်းခြားသိမြင်၍ထုစင်ကြခြင်းမမတ်စွာအကျင့်ပေါ့နော်အဲ့တော့ဝိပဿနာကိုသွားတဲ့လမ်းကြောင်းမှာအဲ့တော့ဝိပဿနာညူးကြောင်းတရား10ပါးဆိုပြီးလာလိုက်မယ်နော်အဲ့ဒီတရားတွေကကိုကတွေ့ကြုံလာလိမ့်မယ်တဏီမဟုတ်တဏီပေါ့တွေ့ကြုံလာတဲ့ခါမှာကိုကအဲ့ဒါကိုဒါကတော့မတ်ပဲဒါကတော့နိဗ္ဗာန်ပဲပေါ့အဲ့လိုယုံမတန်တဲ့ရည်ဖြစ်တတ်တယ်ပေါ့မဆက်ပြီးတော့အာထုတ်ရင်းနဲ့မှအတဉဏ်ရသွားတာမကမကညာနာတဒနာဝီတောတိပေါ့ဒါကတော့အကျင့်နိဗ္ဗာန်ရဖို့မတရားဖို့တရားဖို့အကျင့်ဖြစ်ပါတယ်ဒါကတော့အကျင့်မဟုတ်ဘူးပေါ့ဒါကတော့ဝိပဿနာညူးကြောင်းတရားတွေဖြစ်ပါတယ်ပေါ့နော်အဲ့လိုခွဲခြားသိသွားတာကိုမကမကညာနာတဒနာဝီတောတိလို့ခေါ်ပါတယ်ပฏิပဒါညာနာတဒနာဝီတောတိပฏิပဒါဆိုတာကျင့်စဉ်ပฏิရဲ့ပฏิပတ်နော်ပฏิပဒါပฏิပဒါဆိုတာကျင့်စဉ်ပေါ့ညာနာတဒနာဆိုတာဉာဏ်မြင်ဝိသုဒ္ဓိဆိုတာစင်ကြယ်တာအဲ့တော့မတ်လမ်းကြောင်းဟုတ်မဟုတ်အကျင့်ဟုတ်မဟုတ်ကွာပိုင်းခြားသိသွားတယ်သိသွားပြီးတော့ဆက်ပြီးတော့ကျင့်တာပေါ့အဲ့တော့ကျင့်တဲ့အခါမှာသူကဉာဏ်မြင်တဖြည်းဖြည်းနဲ့တဖြည်းဖြည်းနဲ့စင်ကြယ်သွားတာပေါ့အဲ့တော့မတ်ရကြောင်းကျင့်စဉ်တို့ကိုပိုင်းခြားသိမြင်၍အထူးစင်ကြယ်ခြင်းเนาะအထူးစင်ကြယ်ခြင်းအဲ့တော့အမှားတော့ထွေထူးမဟုတ်ပါဘူးဦးဇင်းဒီစောင်းနှုတ်ထဲအဓိကပြီးတော့အကုန်ထုံနှုတ်ထားပေါ့စောင်းသုံးဟုတ်ပေါ့လေအဲဟောပါတာဒီကာရေဒီစာအုပ်ရေဆံမကြီးတော်ခင်လက်တင်ပေါ့နော်အဲ့တော့ပฏิပဒါဆိုတာကအကျင့်အဲ့တော့မတရားဖို့တရားရဖို့အတွက်မတရားတွေဖို့တရားတွေရဖို့အတွက်ကျင့်စဉ်နေရှိတယ်အဲ့ဒီအကျင့်စဉ်တွေကိုထွေထင်းသိပြီးတော့ဉာဏ်မြင်ထူးစင်ကြတာပေါ့နော်မကမကဒါလည်းမကပ်ပါအောင်ပฏิပဒါရှေ့ဟာလေးမှတ်လိုက်ရင်နောက်ဟာအတူတူသွားပြီလေအဲ့တော့နောက်ဆုံးကြတော့ညာနာတဒနာရှေ့ရဲ့နှစ်ခုပြုတ်သွားတယ်ညာနာတဒနာဝိသုဒ္ဓိဉာဏ်မြင်အဲ့တော့နိဗ္ဗာန်ကိုပိုင်းခြားသိမြင်၍မလေးပါးရ၍နိဗ္ဗာန်ကိုပိုင်းခြားသိမြင်တယ်ဆိုတော့ဒါလည်းဆိုမလေးပါးကိုရတာပေါ့အဲ့တော့ဉာဏ်နေထုစင်ကျဲသွားတယ်ပေါ့ထုစင်ကျဲသွားတယ်ဒီမှာညာနာအရာမလေးပါးပေါ့ဟိုမှာဆိုလဲအပေါ်မှာလဲညာနာတဒနာဆိုတဲ့တကလုံးนี่ပါတာပဲလေအဲ့မှာဆိုရင်အဲ့တော့မညံရဖို့အတွက်ပฏิပတာကျင့်စဉ်เนาะအဲ့ဒီကျင့်စဉ်တွေကိုပိုင်းခြားသိပြီးတော့ထူးစင်ကြဲတယ်ပေါ့ဟိုဘက်ကမကမကညာနာတဒနာဝီတုတ်တိအဲ့တော့ညာနာတဒနာဝီတုတ်တိမတရားမအမြင်နေရဖို့အတွက်เนาะအဲ့တော့အကျင့်ဟုတ်ဒီမဟုတ်ဒီမှာခွဲခြားသိသိတဲ့အတွက်ဝီတုတ်တိဆိုစင်ကြဲသွားတယ်ပေါ့ဒီလေးနားလည်မနော်ဒါဆိုလို့ရှိရင်ဦးဇင်းတို့ဝိသုဒ္ဓိဟာဝိသုဒ္ဓိ9ပါးပေါ့အထက်ပိုင်းနဲ့မှတ်လိုက်လို့ရှိရင်တော့နည်းပါးပါးအသိရန်ကြီးတော့မခက်တော့ပေါ့နော်အနည်းဆုံးတော့စောင်းဝဲနီးတော့မိဘူးတိုက်လိုက်ပါနှွေးလိုက်ပါဟုတ်လားအဲအဲ့ဒါလေဒီဟာလေးလည်းမေးတယ်နော်ဦးဇင်းတို့ပြီးခဲ့တဲ့နှစ်ပြီးခဲ့တဲ့ဟာဘက်ကပြော1990ခုနှစ်ကမေးခဲ့နော်90ခုနှစ်ကမေးခဲ့တယ်နောက်တစ်ခုချင်းလည်းမေးတတ်တယ်နော်တစ်ခုချင်းလည်းမေးတတ်တယ်အဲ့တော့ဦးဇင်းတို့ဒီမှာပရမဇုံတိလဝိသုဒ္ဓိတိလစင်ကြဲတယ်ဒါတော့ဦးဇင်းတို့ရန်ကြီးမပြောတော့ဘူးเนาะတိလ၄မျိုးနံပါတ်၁ကပါတိမောက္ခတံဝရတိလအဲ့တော့ဘုရားရှင်ပြည့်ညက်ခဲ့တဲ့တိခါဘုတ်တွေကိုစောင့်ထိန်းနေပေါ့လူတွေဆိုလို့ရှိရင်မြတ်စွာဘုရား recommend လုပ်ခဲ့တဲ့တိလတွေကိုစောင့်ထိန်းနေပေါ့เนาะအဲ့တော့ရန်နေဆိုလို့ရှိရင်229ရှိတယ်ဘိက္ခုနီမားတွေဆိုရင်331ရှိမယ်အကျယ်ချဲ့လိုက်ရင်ဒီမှာဦးဇင်းအတိအကျယူထားတယ်ပေါ့เนาะအဲ့တော့တန်ပေါင်းမလောက်ကိုတောင်တန်ပေါင်း9000 1805တန်เนาะအဲ့ဒါဦးဇင်းတို့အကျယ်ပေါ့ဒါဝိသုဒ္ဓိတယ်မှာဝိသုဒ္ဓိမတ်တယ်မှာပါတာပေါ့လူတွေအတွက်ဆိုရင်9ပါးတိလ10ပါးတိလပေါ့နောက်ပိနစ်ကအိန္ဒိယသံဝရတိလအိန္ဒိယ6ပါးကိုစောင့်ထိန်းတာအဲ့တော့ဘိဇာဆိုတဲ့လူကျင်မှုမတရားသဖြင့်လူကျင်မှုတွေမဖြစ်အောင်ဒေါမနတဆိုတဲ့အလိုမကျမှုတွေမဖြစ်အောင်အဲ့တော့ဒီအိန္ဒိယ6ပါးကိုစောင့်စည်းတယ်ပေါ့နံပါတ်3ကအာဇီဝပါရိသုတ်တိအာဇီဝဆိုတာအတက်မွေးမှုစင်ကြအောင်စင်ကြအောင်ဆောင်ထိုင်တဲ့သီလပေါ့ဒီမှာပါဠိလိုဆိုရင်ကုလဒုတကလို့ခေါ်တယ်။နောက်အနေသနလို့လည်းခေါ်တယ်။ကုလဒုတကဆိုတဲ့သဘောအမျိုးကိုဖြတ်တာ။အဲ့တော့အမျိုးဖြတ်တယ်ဆိုတော့ဘာကိုပြောရလဲဆိုတော့ဒကာဒကာမတွေရဲ့တရားတရားကိုဖြတ်စည်းတာပေါ့။ဘလိုနည်းနဲ့ဖြတ်စည်းရလဲဆိုတော့ပန်းနေပေးတယ်၊တတိတွေပေးတယ်၊ဘေးရင်ဟော့ပေးတယ်၊စေတွေကုပေးတယ်သူတို့ကိစ္စလေးလုပ်ပေးတယ်ပေါ့လေဒါမျိုးလေးတွေပေါ့နော်ကုလဒုတကအဲ့တော့ရေရချေပေးတာကတော့အကုန်ပါတာပေါ့ဗျာ
ခတ်တော့ခတ်တာပဲအဲ့ဒါတွေကဟိုလက်ရှိပြန်ကြည့်လို့ရှိရင်လွတ်တာတော်တော်နည်းတယ်နော်လွတ်တာနည်းတယ်နည်းဆုံးတော့ဒီလိုကုလလူတကလုပ်ငန်းတွေမလုပ်တဲ့ဘုံကြီးတွေကိုတော့ကြီးညိုတောက်အောင်လုပ်အောင်နော်ဟိုပေါင်းငင်ကြည့်လိုက်လို့ရှိရင်တော့အများစုကတော့တစ်ခုနဲ့မဟုတ်တစ်ခုနဲ့တစ်ခုတော့ညှိနေတာပဲနော်ညှိနေတတ်တယ်အဲ့တော့ဟိုကုလလူတကလူရဲ့သဘောကလည်းသူကဒီလိုဝင်းနေနဲ့ညှိနေတဲ့ဘုံကြီးဆိုရင်တမျိုးမြင်တတ်တယ်နော်အဲ့အဲ့ဒါလေးလေဟိုဝတ္တိဓမ္မီကိုပေါ့နော်နောက်နေသနဆိုတာကမအပ်ဆက်တဲ့နေထိုင်မှုတွေပေါ့နော်ဘယ်လိုလဲဆိုတော့လူတွေထင်ကြည့်အောင်ပြောတာစကားပြောတယ်လူတွေထင်ကြည့်အောင်နေတယ်ပေါ့နော်အဲ့တော့ဟိုထင်ကြည့်ခံကျင်လို့ပေါ့အတိကတော့လေဟိုကိုယ်အကောင်းအောင်နေရင်လည်းထင်ကြည့်တာတမျိုးလေတကယ်ထင်ကြည့်ခံကျင်လို့ပြောတယ်ပေါ့ဆိုတဲ့ပြုမှုနေထိုင်နေပေါ့နော်ဟန်ဆောင်တော့အတိကတော့လေအဲ့တော့ဟန်ဆောင်တော့ဥစဉ်တော့ဥမာအများကြီးရှိတာပေါ့ဥစဉ်တို့ဒီတိလက္ခဏဥစဉ်တို့ဒီတိလက္ခဏပရမသုံးတုံမှာဆိုလို့ရှိရင်အများကြီးဟောထားတယ်နော်ထားပြီတော့အဲ့လိုကိစ္စတွေရှောင်ကျင်ပြီးတော့တဲ့အသက်မွေးမှုအသက်မွေးမှုစင်ကြယ်တာပေါ့နော်စင်ကြယ်အောင်လုပ်တာပေါ့အဲ့တော့ဥစဉ်တို့ဒီတမ္မာအာဇီဝဆိုလို့ရှိရင်ဥစဉ်တို့ရှင်းရှင်းလေးပဲလူတွေဆိုလို့ရှိရင်ကာယကံဝစီကံမနောကံပေါ့နော်အဲ့တော့ကာယကံဝစီကံနဲ့ဒုတိယတည်းမလုပ်ဖဲနဲ့ရှောင်ကျင်လို့ရှိရင်ဒါအာဇီဝပါတိတော်ကြီးဖြစ်တာပေါ့နော်ရန်နေကြတော့ပုံများသွားတယ်เนาะရန်နေကြတော့ဒီမှာပန်းပေးတာတော့လည်းမရတော့ပန်းပေးဖို့မရတော့เนาะဒီတိပလံပေးတာမုံနေကြွေးတာပါညာပေါ့เนาะနောက်တစ်ခုကပစ္စယတန်နေတိတာကိုရတဲ့ပစ္စည်းကိုပစ္စကနာလေးပါဆင်ကျင်ပြီးတော့တုံတယ်တဲ့ဒါဥစဉ်တို့ကဏ္ဍောင်ဆရာတော်ကြီးတဲ့ဟာလေးပေါ့เนาะအသက်ရှည်စွာဘေးရောဂါတို့ကိုမမကတ်ပရိယနဲ့ပฏิပတ်ရေးမြောက်တော်တွေ့ရဤစေဤဆန်းဤသင်္ကန်းနဲ့ရှင်လန်းပွဲကောင်းဤဆန်းကြောင်းကိုမိဝဲ30ပါးတည်းတဲ့เนาะအဲဦးဇင်းတို့စင်ကျင်ပြီးတော့သုံးဆောင်ရတယ်တဲ့အဲ့တော့စင်ကျင်ပြီးတော့မသုံးဆောင်ဘူးဆိုလို့ရင်တော့ပစ္စယတဏိတိတာတိလာမရှိတော့ဘူးပေါ့เนาะအဲ့တော့တိလာ4ပါးတိလာ4ပါးလည်းဦးဇင်းတို့မေးတယ်ခုနှစ်လေးတွေရင်ရေးထားလိုက်เนาะ69ရေ2008ရေเนาะအဲ့တော့ဒေရီဝိသုရိနဲ့ပတ်သက်ပြီးတော့ sorry တီလာဝိသုရိနဲ့ပတ်သက်ပြီးတော့နှစ်နှစ်မေးတာရယ်နော်နောက်တစ်ခုကစိတ်တဝိသုတိစိတ်အထူးစင်ကြယ်တာအဲ့တော့တီလာကိုအခြေခံပြီးတော့အဲ့တော့ဟိုကမ္မထန်တရားတွေအာထုတ်တဲ့အခါမှာတမာတိတရားတွေတက်လာတယ်အဲ့တော့ဥပ္ပစာရတမာတိနဲ့အပ္ပနာတမာတိနှစ်ပါးတို့ကိုစိတ်တဝိသုတိလို့ခေါ်ပါတယ်အဲ့တော့ဥပ္ပစာတမာတိဆိုတာဇန်ရကဏီဖြစ်တဲ့တီကြည်တဲ့စိတ်အပ္ပနာတမာတိဆိုတာဇန်ရကမှာဖြစ်တဲ့တီကြည်တဲ့တမာတိပေါ့အဲ့တော့ဒီဟာကြည့်လိုက်ဒီဟာကြည့်လိုက်လို့ရှင်ဦးဇင်းတို့ကဇန်နဲ့အရန်ဆိုင်သွားတယ်ဒါဦးဇင်းတို့ဝိပဿနာတမာတိကြတော့ဝိသုဒ္ဓိမတ်ကတော့ပြောထားတာရှိတယ်ပေါ့နော်ဝိသုဒ္ဓိမတ်ကသူကဒီစိတ်တဝိသုဒ္ဓိလို့ဆိုတဲ့အခါမှာအဓိကဘာကိုယူရမလဲဆိုတော့និဝရဏတရား၅ပါးနေလွတ်နေတာကိုယူရမှာအဲ့တော့အပ္ပနာတမာတိဥပ္ပစာရတမာတိအပ္ပနာတမာတိတွေဇန်နေမရပြင်မယ်လို့အဲ့တော့ဝိပဿနာရှုတဲ့အခါမှာရုပ်တရားနံတရားတွေထက်ကနေထက်ကနေသိနေပေါ့အဲ့တော့ဟိုနံတရားလေးပေါ်လာတယ်အဲ့ဒါကိုနံလို့သိနေတယ်ရုပ်တရားပေါ်လာတယ်ရုပ်လို့သိနေတယ်အဲ့တော့ပေါ်လိုက်တာနဲ့သိပေါ်သိပေါ်တယ်အဲ့လိုသိနေတဲ့အချိန်မှာဆိုတော့တည်ကြည်နေတဲ့တမာတိပေါ့အဲ့ဒါကိုခဏိကတမာတိလို့ခေါ်ပါဦးဇင်းတို့နော်ခဏိကဆိုတော့ခဏအများကြီးမဟုတ်ဇန်လို့မဟုတ်ဘူးဆိုတော့ခဏလေးပဲပေါ့ခဏလေးဆိုရမယ်လို့သူလည်းဟိုတစ်စက္ကန့်ကြာရင်ကြာမယ်ပေါ့တစ်မိနစ်ကြာရင်ကြာမယ်10မိနစ်ကြာရင်ကြာမယ်ပေါ့နော်အဲ့ဒါကိုခဏိကသမารီလို့ခေါ်တယ်အဲ့တော့အဲ့ခဏိကသမารီကဘာနဲ့တူလဲဆိုတော့ဥပ္ပစာရသမารီနဲ့တူပါတယ်နော်ဥပ္ပစာရသမารီနဲ့ခဏိကသမารီနဲ့တူတယ်အဲ့တော့ဝိပဿနာသမารီကြာတော့ဦးဇင်းတို့အဲ့ဒါကိုဘာခေါ်လဲဆိုတော့ဝိပဿနာယာနိကခေါ်တော့ဝိပဿနာကိုပဲဦးစားပေးတယ်ပေါ့နော်အဲ့တော့တမထယာနိကဆိုတာရှိသေးတယ်တမထကိုဦးစားပေးတဲ့ပုံကိုယ်ကြီးရှိသေးတယ်ပေါ့နော်အဲ့တော့တမထယာနိကအတွက်ဆိုလို့ရှင်တော့ဥပ္ပစာရတမာတိရေအပ္ပနာတမာတိရေပေါ့ဒီနှစ်ခုကစေတဝိသုတိဖြစ်ပါတယ်တဲ့အဲ့တော့ဝိပဿနာကိုအရင်လေးပေးတဲ့ယောဂီပုံကိုယ်ကြတော့ခဏိကတမာတိပေါ့နော်ဒါလေးဦးဇင်းတို့မှတ်ထားလိုက်ကိုယ့်ကိုယ်ပဲမှတ်ထားလိုက်ပေါ့နော်ခဏိကတမာတိအဲ့တော့ခဏိကတမာတိကဘာနဲ့တူလဲဆိုတော့ဥပ္ပစာရတမာတိနဲ့တူတယ်ပေါ့နော်
အဲ့တော့အဲ့ဒီခဏိကသမာဓိကိုပဲစိတ်တဝိတ္တိလို့ဒီလိုပြောလို့ရပါတယ်အဓိကဘာလို့ယူရမလဲဆိုတော့နိဝရဏတရားတွေကင်းနေတာဟောအဲ့ချိန်မှာသုံးတစ်ခုကိုမကြိုက်တဲ့ဖြာပါတာလည်းမရှိတော့သုံးတစ်ခုကိုလိုချင်တဲ့ဖြာပါတာလည်းဟောအဘိဇ္ဇာလည်းမရှိတော့ယုံမမှုတန်တရားကိုအားထုတ်နေတဲ့ဝိပဿနာတရားပေါ်မှာနော်ဝိပဿနာအာယုံပေါ်မှာယုံမမှုတန်တရားလည်းမရှိတော့ဌိနမိတ်တိုင်းလည်းကင်းနေတယ်နောက်ဩဒိစ္စကိုကိုစားလဲกินနေတယ်ပေါ့နော်အဲ့နိဝရဏတွေกินစေခဏခဏိကသမားတွေနော်အဲ့အချိန်မှာဆိုရင်စေတဝိတ္တတွေဖြစ်ပါတယ်နောက်တစ်ခုကဒိဋ္ဌိဝိတ္တဒိဋ္ဌိဆိုအမြင်တော့အမြင်စင်ကြဲနေတယ်အဲ့တော့ဒိဋ္ဌိဝိတ္တကိုအလွယ်မှတ်လို့ရှိရင်နာမရူပပရိစေဓာဉဏ်လို့ခေါ်မယ်အဲ့အချိန်မှာလဲပါပါတယ်ဒီဆရာတော်ရဲ့ဆောက်ထဲမှာလည်းပါပါတယ်เนาะအဲ့တော့စေတဝိတ္တိဒိဋ္ဌိဝိတ္တိစာမေနာ316เนาะစာမေနာ316ဆက်မိုင်းတော်ခင်လက်ထဲဟာပါလားအဲ့ဒါပူကောင်းမဲ့တင်နေကုန်းပါလားပါနော်ပုံမှန်ဆရာတော်ကြီးဟာဟုတ်တယ်ကောင်းတယ်သူလည်းကောင်းတယ်သူကသူကအများကြီးရှင်းတာတော့လေဆရာမကြီးဟာကပူကြည့်ကောင်းတယ်တကယ်လေအဲဆရာမကြီးကိုတဲ့ဘယ်မှာကြည့်မလဲဆိုတော့စာမျက်နှာ51မှာဆိုလို့ရှိရင်မယရှိတိအထိဝိတ္တိ9ပါးနဲ့အစဉ်စဉ်အထုတ်ရာတွင်တဲ့ရရှိလာတော့ဉာဏ်စဉ်များတဲ့ဉာဏ်စဉ်16ပါးဆိုအဲ့ဒါကိုပြောတာနော်ဉာဏ်စဉ်16ပါးဆိုနံပါတ်1ကသီလဝိသုဒ္ဓိပြီးသွားပြီစေတဝိသုဒ္ဓိပြီးသွားပြီဒိဋ္ဌိဝိသုဒ္ဓိလက်ရှိဦးဇင်းတို့သင်နေတာเนาะဒိဋ္ဌိဝိသုဒ္ဓိဆိုတာအမြင်စင်ကြဲနေတာပေါ့အဲ့ဒါဘာနဲ့တူလဲဆိုတော့နာမရူပပရိစေဓာဉာဏ်နဲ့နာမရူပဆိုတာဘာလဲနံယုတ်ပဋိစေဓာဆိုတာပိုင်းခြားသိတာအဲ့တော့နံနဲ့ယုတ်ကိုပိုင်းခြားသိတာပေါ့အဲ့တော့တရားအားထုတ်တဲ့အခါမှာဒီလိုစအားတော့တော့ပဲတိမာတော့အဲ့တော့ဝင်လေထွက်လေဝင်လေထွက်လေလောက်ပဲရှုနေအောင်နောက်ပိုင်းရှုပါများတော့ကြတော့ဝင်လေထွက်လေအဲ့တော့ဝင်နေဒါရုပ်တရားပဲနောက်အဲ့ဒီဝင်တာလေးကိုတိလိုက်တာနန္တရားပေါ့ထွက်တယ်အဲ့တော့လေလေးထွက်တာဒါရုပ်တရားပဲနောက်အဲ့ဒီဝင်လေးဟာဝင်လေလေးထွက်သွားတာကိုတိတာကနန်ပေါ့အဲ့လိုရုပ်တရားနန္တရားတစုံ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 ပိုင်းပိုင်းခြားခြားတိတာတင်နေလင်းတည်နေတာပေါ့အဲ့ဒါကိုနာမရူပပရိစေဒဉဏ်လို့ခေါ်တယ်အဲ့လိုနာမရူပပရိစေဒဉဏ်ရသွားပြီဆိုရင်တဲ့အမြင်တွေလည်းတန်ရှင်းလာတယ်ဘလို့အမြင်တွေတန်ရှင်းလာလဲဆိုတော့စောစောကဟိုဒီတကောရှင်ကဖန်ဆင်းထားတယ်ဘာညာအဲ့လိုမဟုတ်အမြင်တွေမရှိတော့เนาะအမြင်တွေမရှိတော့ရုပ်တရားနံတရားပဲဖြစ်နေပါလားဒါဥစဉ်တို့အနိစ္စဒုက္ခအနတ္တမရှိသေးဘူးဒါလေးနဲ့လေးသတိထားကြည့်ရမှာနော်အနိစ္စဒုက္ခအနတ္တမရှိသေးဘူးအဲ့တော့နာမ်နဲ့ယုတ်ကိုပိုင်းခြားသိတာပဲရှိသေးတယ်အဲ့တော့အနိစ္စဒုက္ခအနတ္တမရှိသေးဘူးဆိုလို့ချင်းတော့ဝိပဿနာမဟုတ်သေးဘူးပေါ့နော်ဝိပဿနာမဟုတ်သေးဘူးအဲ့တော့အဲ့ဒီဉာဏ်ရဲ့အစွမ်းကြောင့်တဲ့အဲ့တော့အတ္တအမြင်အဲ့တော့ဟိုတစ်ခုခုရှိနေတယ်ဆိုတဲ့ဟာပေါ့နော်အဲ့တော့ယုတ်တရားနံတရားအပြင်လို့တကယ်ကိုမပြောင်းမလဲပဲနဲ့ရှိနေတဲ့အတ္တအမြင်ပေါ့တက္ကာအတ္တတူလည်းခေါ်မယ်တက္ကာယဆိုတာကာယဆိုတာစုဝေးမို့လားတဆိုတာစုဝေးနဲ့စုဝေးတစ်ခုရှိနေတယ်လို့သူထင်နေတာမဟုတ်ဘူးသူကယုတ်တရားအတ္တနန္တရားအတ္တအဲ့လိုလေးယုတ်တရားနန္တရားတွေကိုပိုင်းခြားပြီးသိသွားတာပေါ့အဲ့ဒါကိုနမရူပပိစေတဉာဏ်လို့ခေါ်မယ်အဲ့နှစ်ခုကတ်မှတ်ထားလို့ရှိရင်ဦးဇင်းတို့ဒါဆိုရင်တော်လေးဟုတ်တာဒိဋ္ဌိဝိတ္တိနဲ့နာမရူပပရိစေဒအဲ့အဲ့ချိန်မှာဆိုရင်တဲ့အဲ့တော့အမြင်ကအထူးစင်ကြယ်နေလို့ဒိဋ္ဌိဝိတ္တိဖြစ်ပါတယ်အဲ့တော့ဒီမှာဦးဇင်းတို့တိညုံမှာလာတဲ့နိယာဆိုလို့ရှင်တော့ယုတ်နံတစ်မျိုးတစ်မျိုးကိုတဲ့ယုတ်နံတစ်မျိုးစီကိုတဲ့တို့ရဲ့လက္ခဏာတို့ရဲ့ရတ္တာတို့ရဲ့ပစ္စုပ္ပတ္ထံတို့ရဲ့ပဒတ္ထံအားဖြင့်နှလုံးသွင်းခြင်းကိုဒိဋ္ဌိဝိတ္တိလို့ဆိုပါတယ်ဒါလေးလည်းဦးဇင်းတို့ဆရာတော်ကြီးထဲမှာတော့တရားလေးရေးထားတယ်เนาะတရားလေးရေးထားတယ်ဟင်ဆရာမကြီးထဲမှာကြည့်အောင်
ဆရာမကြီးကအထူးမရှင်းဘူးเนาะဆရာတော်ကြီးဆရာတော်ဒီဆရာတော်ထဲမှာဆိုလို့ရှင်เนาะဒေတိဝိတ္တုတ္တိမှာအဲ့မှာလက္ခဏာယုံ nant မျိုးစီကိုတဲ့လက္ခဏာရတ္တပစ္စုပ္ပတံပရထာအပြင်နှလုံးသွင်းဆင်ခြင်နိုင်ခြင်းသည်တဲ့ဒေတိဝိတ္တုတ္တိဖြစ်ပါတယ်เนาะဒေတိဝိတ္တုတ္တိဖြစ်ပါတယ်အဲ့တော့ဆိုတော့သူကနမရုပပရိစ္ဆေဒဉာဏ်ကိုပြောတာပါပဲเนาะနမရုပပရိစ္ဆေဒဉာဏ်ကိုပြောတာအဲ့တော့နန်းနဲ့ရုပ်ကိုပိုင်းခြားသိတယ်ဒီထဲရဆိုလို့ရှင်နန်းနဲ့ရုပ်ကိုပိုင်းခြားသိုံနဲ့မဟုတ်ပဲねသူတို့ရဲ့လက္ခဏာအဲ့တော့လက္ခဏာရတ္တပစ္စုပ္ပတံပရထာဆိုဘာလဲပေါ့နည်းလေးကြည့်အောင်ဦးဇင်းတော့အဲ့ဒါကိုပါဠိလိုလက္ခဏာတိစတုတ်ကလို့ခေါ်ပါတယ်ဦးဇင်းတို့နော်လက္ခဏာဆိုလက္ခဏာပေါ့အာတိဆိုတာအစစတုတ်ကလက္ခဏာစတဲ့၄မျိုးပေါ့နံပါတ်၁ကလက္ခဏာဆိုတာကသူ့ရဲ့ကိုယ်ပိုင်လက္ခဏာအဲ့တော့စိတ်ဆိုရင်သူ့ရဲ့ကိုယ်ပိုင်လက္ခဏာရှိတယ်အာယုံကိုတည်ခြင်းပေါ့နော်နောက်ရတ္တဆိုတာကစာမျက်နှာ319မှာပါတယ်319မှာပါတယ်နော်လက္ခဏာဆိုတာကလက္ခဏာဆိုတာကကိုယ်ပိုင်တိကျလက္ခဏာရတ္တဆိုတာသူ့ရဲ့ဆောင်ရွက်မှုဘယ်လိုလုံးဆောင်တယ်လဲပေါ့ကိစ္စနဲ့တူတာပေါ့နော်ကိစ္စနဲ့တူတယ်။နောက်ပစ္စုပ္ပတံဆိုတာကသူ့တရားအထုတ်တဲ့အခါမှာစိတ်ကလေးဖြစ်လာတယ်ဖြစ်လာတဲ့အခါမှာသူ့ရဲ့ဉာဏ်ထဲမှာဘယ်လိုလေးပေါ်လာတယ်ပေါ့ဉာဏ်ထဲမှာပေါ်လာတဲ့သဘောတရားလေးတဘာဝလေးပေါ့နော်အဲ့ဒါကိုပစ္စုပ္ပတံလို့ခေါ်ပါတယ်နောက်တစ်ခုကပဒတ်ထံဆိုတာကအဲ့ဒီဒီယုတ်တရားနံတရားတို့ဖြစ်ပေါ်လာတဲ့ယုတ်တရားနံတရားတို့ရဲ့အနည်းဆုံးကြောင်းတရားပေါ့ဘာကြောင့်ဖြစ်တာလဲပေါ့နော်စိတ်ကဘာကြောင့်ဖြစ်တာလဲပေါ့နော်အဲ့လိုအနည်းဆုံးကြောင်းတရားကိုသိတာပရထံပေါ့ပုံမှန်တော့ပရထံတကယ်တမ်းနောက်ဉာဏ်ပါဒီဒေတိဝိတ္တုတ္တိမဟုတ်ဘူးသူကမက္ကဟောကင်္ခာဝိတ္တနာဝိတ္တုတ္တိနော်ဆိုတော့လည်းပဲတင်ညိုကအဲ့လိုဆိုတဲ့အတွက်ဒီတိုင်းမဲ့မှတ်မှာပေါ့တင်ညိုမှာဦးဇင်းတို့ဒီလက္ခဏာယုံ nant တရားတို့ရဲ့လက္ခဏာရသပိစုပ္ပတံပရထံပေါ့နော်အဲ့လိုကြီးမမှတ်ချင်လို့ရှင်လည်းပဲမှတ်တာတော့မှတ်တာပဲကောင်းမှထင်တယ်မဟုတ်ရင်ခင်ဗျားတို့စောင်းဝဲမှာတော့ခွရောက်နော်စောင်းဝဲမှာတော့ခွရောက်မိတယ်စောင်းဝဲမှာအဲ့ဒါလေးနော်အဲ့တော့ဒေတိဝိတ္တုတ္တိရဲ့တဘာဝပေါ့ထောင်းကွက်ကွက်သုံးခုနှစ်ကမိတာနော်အဲ့တော့ဒေတိဝိတ္တုတ္တိကိုရှင်းပြတဲ့အခါမှာအဓိကတော့နှစ်ချက်ပေါ့အဲ့တော့နာမရူပပရိစေတာနာနေရုပ်ကိုပိုင်းခြားသိတယ်ဆိုတော့အမြင်ဒါတစ်ခုပေါ့နော်နောက်တစ်ခုကအဲ့တော့ယုတ်တရားနံတရားဒီရဲ့လက္ခဏာရတ္တပိစုပ္ပတံပရထံပေါ့ဒီ၄ချက်နဲ့ဆန်းစစ်တာပေါ့နော်အဲ့တော့ဆန်းစစ်တဲ့အခါမှာဦးဇင်းနမူနာကြည့်အောင်ဆရာတော်တော့အများကြီးပေးထားတာပေါ့နော်နံပါတ်၁စိတ်ပေါ့အာယုံကိုသိတဲ့လက္ခဏာပေါ့နော်ဒါသူ့ရဲ့လက္ခဏာပဲအဲ့တော့အာယုံကိုသိတာစိတ်ပဲကျန်တာတွေအာယုံကိုမသိနိုင်ဘူးပေါ့နော်နောက်သူ့ရဲ့ကိစ္စကဘာလဲဆိုတော့ယုတ်တရားနံတရားကျန်တဲ့သူနဲ့တူတူကဖြစ်တဲ့တရားတွေဆိုခေါင်းဆောင်တာနော်မနောပုပ်ပင်ကမှဓမ္မဆိုတဲ့အတိုင်းသူကအားလုံးကိုသူကခေါင်းဆောင်တယ်သူကနေဥဆောင်ပြီးဖြစ်တာပေါ့နော်နောက်သူ့ရဲ့ဒီယောဂီရဲ့ဉာဏ်မှာထင်လာတာဘလို့ထင်လာလဲဆိုတော့အဲ့တော့ရှေးစိတ်ကလေးပြတ်သွားတယ်နောက်စိတ်ပေါ်လာတယ်ပေါ့နော်အဲရှေ့စိတ်ကလေးကနောက်စိတ်ရှေ့စိတ်နဲ့နောက်စိတ်ရဲ့ကြားထဲမှာအခြားမရှိဘူးဘာမှမရှိဘူးနော်ဘာမှမရှိဘူးနောက်ဖြစ်သောစိတ်သည်ရှေ့ရှေ့ဖြစ်သောစိတ်ကိုဆက်ဆက်ပေးတတ်သောတရားဉာဏ်အားထင်လာပါတယ်နော်အဲတော့အနန္တရသမန္တရဦးဇင်းတို့သင်ခဲ့ပြီနော်အဲ့ဒီသဘာဝလေးပေါ့အဲ့ဒါယောဂီရဲ့ဉာဏ်မှာထင်လာတာပေါ့နော်ယောဂီဉာဏ်မှာထင်လာတယ်နောက်တစ်ခုကသူ့ရဲ့နိကဆုံအကြောင်းတရားနံယုတ်ဖြစ်ပါတယ်နံယုတ်ဆိုအချာမဟုတ်ပေါ့အဲ့တော့တခုခုကစက္ခုဝိညာဉ်စိတ်ကလေးဖြစ်မှာဆိုရင်ညင်တယ်မို့လားဒုပယုံနောက်စက္ခုပတ္တာယုတ်ပဲလေဟုတ်တယ်မို့လားနောက်အဲ့တရားကိုကြောင်းတရားဆိုပြီးအဲ့ဒါကိုစက္ခုဝိညာဉ်လေးပေါ်လာတယ်ပေါ့စက္ခုဝိညာဉ်လေးပေါ်လာတယ်နော်နောက်တခုကဦးဇင်းတို့စိတ်ထဲမှာဦးဇင်းတို့တွေးလိုက်တယ်နော်အမှစိတ်ဒီပေါ်လာတာအဲ့တော့ယုတ်တရားနံတရားတွေရဲ့ဒီစိတ်ကစေရနိကဆုံးကြောင်းတရားယုတ်တရားနံတရားပေါ့စိတ်ပြည့်စုံတဲ့အတွက်လည်းအရှင်းချင်းလေးပဲအဲ့တော့စကုဝိညာဉ်စိတ်ကလေးဖြစ်ဖို့အတွက်ကဉာဏ်စရာတို့ပါယုံရှိမှာဒါယုတ်တရားပဲလေနောက်စကုဝိညာဉ်ဆိုတဲ့ယုတ်တရားရှိမှာဒီနှစ်ခုပေါင်းပြီးတော့စကုဝိညာဉ်ဆိုတဲ့ဝိညာဉ်စိတ်ကလေးဖြစ်လာအဲ့ဒါယုတ်သူ့ရနိကဆုံးကြောင်းတရားယုတ်တရားဖြစ်ပါတယ်အဲ့
အဲ့တော့စိတ်ကြတော့ဦးဇင်းတို့တွေးတဲ့အခါမှာစိတ်နဲ့ပဲတွေးတာမဟုတ်လားအဲ့ဒါနာမည်လေအဲ့တော့ဟိုဓမ္မယုံဆိုတဲ့ object တစ်ခုကိုရှိတဲ့အတွက်ပေါ့စိတ်ကနေတွေးလိုက်တယ်ပေါ့အဲ့တော့ဒီစိတ်လေးတွေဖြစ်လာတယ်အဲ့ဒီစိတ်ကအဲ့တော့နန္တရားကနန္တရားကစိတ်ရဲ့အနိကဆုံးသောအကြောင်းတရားပေါ့နော်အဲ့လိုတွေကိုပိုင်းခြားသိသွားတာအဲ့တော့ဦးဇင်းတို့ကဒီတရားထုတ်တဲ့အခါမှာအဘိဓမ္မာမသိပြီမလို့သူ့အတူသိနေတာနာမည်တွေပေးတယ်မှာပေးတယ်မယ်တဘာဝလေးတွေသိနေတော့အမတို့ချိုးဆရာတော်ကြီးတွေသူကတရားဟောတဲ့အခါမှာစာမတက်ကြဘူးပေါ့နော်စာကောင်းအောင်မတက်ကြဘူးဒါပေမဲ့သူတို့ပြောတာတွေကစကလုံးတွေတော့လွဲနေတာစကလုံးတွေသူတို့ပြောချင်တာပေးမှာပဲဦးဇင်းတို့ဟောဆိုရင်တန်းဘူးဆိုလို့ရှိရင်ပွင့်ကြတယ်ပွင့်ကြတယ်ဆိုဟုတ်တော့မလားဒါသူတို့သုံးတာလေသူတို့ကဒီလက်ရှိလူဘဝမှာသုံးနေတဲ့သုံးလုံးကိုယူပြီးတော့သုံးလိုက်တာပေါ့အဲ့မှာဒါတော့အကောင်းဆုံးဥပမာပဲလေစကလုံးကတော့ဦးဇင်းတို့ဒီစပေးစကလုံးမဟုတ်ဒါပေမဲ့တဘာဝအတူတူပဲနော်ဆိုတော့သူတို့ကိုယ်တိုင်တိသွားတာ哦အဲ့တော့အဲ့လိုတိသွားတဲ့ပုံကိုယ်ကြီးကဒီအပြိဓမ္မာတွေပြန်တင်တဲ့အခါမှာကွဋ္ဌိတွေသွားဖြစ်နေတာနော်ကွဋ္ဌိတွေသွားဖြစ်နေအဲ့ဒါကြတော့သူတို့ကဒီဦးဇင်းတို့ဒိဋ္ဌိဝိတ္တိဆိုတာဒါပဲလေအဲ့တော့ယုတ်တရားနံတရားတဘာဝတစ်ခုချင်းဒီရဲ့လက္ခဏာတွေကိုသိသူတို့ရဲ့လက္ခဏာပါလဲပေါ့။အဲသူတို့ရဲ့ကိစ္စလုံးဆောင်မှုကဘယ်လိုရှိလဲပေါ့။အဲသူတို့ရဲ့ဉာဏ်ကဘယ်လိုလေးထင်လာလဲပေါ့နော်။နောက်တစ်ခုကသူတို့ရဲ့နိက္ခဆုံကြောင့်တရားနော်။နိက္ခဆုံကြောင့်တရားဒီလေးခုနဲ့သူကဘယ်လိုနည်းစမ်းစစ်မိသားဖြစ်နေနော်။တမားရဲ့အရင်ထက်နာ哦။ထက်နေတော့ကမှာအဲ့ချစ်လာတဲ့ယုတ်တရားနံတရားတွေကိုသူကတ်ကြည့်နေ။ကတ်ကြည့်တဲ့ကမှာဒီတဘာဝလေးတွေအကုန်ပေါ်လာတာ။အဲ့တော့အဓိကကတော့နံပါတ်1ကနေ3အထိပေါ့နော်။အဲ့တင့်ညိုဒီတင့်ညိုရရလို့ရှိရင်လေးခုလုံးပေါ့ဒါပဲမှတ်လိုက်ပါလေးခုလုံးပဲမှတ်လိုက်နော်တကယ်တမ်းဦးဇင်းတို့ဒီနံပါတ်4ရတာဟိုးနောက်ကကင်္ခာဝိတရဏတွေပါနော်အဲ့တော့ကင်္ခာဝိတရဏအဲ့တော့ဒီလေးခုနဲ့ဦးဇင်းတို့တိနေတာအဲ့ဒါကိုတိနေတဲ့အတွက်ဉာဏ်မြင်စင်ကြဲနေတာပေါ့အဲ့ဒါကိုဒိဋ္ဌိဝိသုရိလို့ခေါ်ပါတယ်ဒိဋ္ဌိဝိသုရိလို့ခေါ်ပါတယ်အဲ့တော့ဒိဋ္ဌိဝိသုရိနဲ့ပတ်သက်ပြီးတော့ဒီကနောင်ဆယ်တော်ကြီးပြောတဲ့ဟာလေးပေါ့ဒါကတော့เนาะအလေးဥစဉ်တို့အချင်းခန္ဓာ၅ပါးကိုသူမှတ်တဲ့အခါမှာတဲ့ထိုးထိုးအာယုံကိုသိတာကဝိညာဉ်ခန္ဓာဖြစ်ပါတယ်เนาะအာယုံကိုသိတာကဝိညာဉ်ခန္ဓာဖြစ်ပါတယ်အဲ့တော့ကိုဖြင့်ဖြစ်စီနှုတ်ဖြင့်ဖြစ်စီစိတ်ဖြင့်ဖြစ်စီပြောဆိုတယ်ပြောဆိုတယ်ကြံစီတယ်ပြုလုပ်တယ်ဒါတွေကသင်္ခါရခန္ဓာဖြစ်ပါတယ်ခံစားတာကဝေနခန္ဓာမှတ်သားတာကသင်ညေခန္ဓာအဲ့တော့ယုတ်တရားကြီးဖြစ်တဲ့အတွက်ဖောက်ပြန်ပြစီနေတာကဒုပက္ခန္ဓာပေါ့နော်ဒုပက္ခန္ဓာအဲ့လိုတွေအဲ့တော့နာမရူပပရိစေတာနာယုတ်ကိုပိုင်းခြားပြီးတော့သိတာအဲ့ဒါကိုဒိဋ္ဌိဝိတ္တိအဲ့တော့သိတဲ့အတွက်ဉာဏ်မြင်စင်ကြဲနေတာပေါ့ဟိုတက္ကရာဒိဋ္ဌိတွေမရှိတော့အတ္တတွေအတ္တဆိုတဲ့အစွဲတွေမရှိတော့အော်ယုတ်တရားနံနဲ့ဘာသူမြင်နေတာဟောဒါပဲမြင်နေတာအဲ့တော့အဲ့ချိန်မှသူကဟိုမှားရင်းနဲ့အမြင်နေမရှိတဲ့အတွက်ဉာဏ်မြင်စင်ကြဲနေတာပေါ့အဲ့ဒါကိုဒိဋ္ဌိပုတ္တရီလို့ခေါ်ပါတယ်ပုံမှန်သူကခန္ဓာ၅ပါးဥဒင်းတို့ပြောခဲ့ပါပြီပထမဆုံးဒုဗ္ဗခန္ဓာအရင်လာတာမဟုတ်လားယုတ်တရားအရင်ကြံတန်းတော့အဲ့တော့ယုတ်တရားကိုခြေခံပြီးတော့ခံစားမှုတွေလာနော်အဲ့တော့တခုဥဒင်းတို့တွေ့လိုက်တယ်ကြားလိုက်တယ်စားလိုက်တယ်ခံစားမှုဝိနခန္ဓာခံစားပြီးတော့မှတ်သားမယ်တင်ညာခန္ဓာမှတ်သားပြီးတော့ तू ကအကောင့်ထဲပေါ်မှာလောက်တာအဲ့ဒါသင်္ခါရခန္ဓာပေါ့သင်္ခါရဆိုတော့လောက်ဆောင်လောက်ဆောင်စေနာဥဆောင်တော့စေနာတော့ကဲလောက်ကြွား၊ကင်ကြွား၊ခြားကြွားပေါ့နော်တော့ဥဆောင်ပြီးတော့သင်္ခါရခန္ဓာပေါ့ပြီးတော့ဝိညာဉ် तू ကယဉ်နုညံ့တာပဲ तू ကအာယုံကိုတည်တတ်တဲ့သဘောပေါ့နော်အဲ့ဒီဝိညာဉ်တော့ပိုနုညံ့တာပေါ့အဲ့လိုတွေတိနေလို့ရှင်သူကဒါနမရူပပိစေတာပဲလေနမရူပပိစေတာရနေရင်ဒိဋ္ဌိဝိသုရိဉာဏ်မြင်စင်ကြဲနေမယ်အဲ့တော့ပို့ပြီးတော့အသေးစိတ်တာစောစောလက္ခဏာ၄ပါးနဲ့တိနေတာပေါ့တဘာဝသူတို့ရဲ့လက္ခဏာတိနေတယ်သူတို့ရဲ့လှုပ်ဆောင်မှုတိနေတယ်ဉာဏ်မှာကိုယ်ဉာဏ်မှာဘယ်လိုလေးထင်လာလဲပေါ့နော်နောက်တစ်ခုကသူတို့ရဲ့နိက္ခဆုံကြောင့်တရားပါလဲပေါ့အဲ့၄ပါးနဲ့ပိုင်းခြားတိနေလို့ရှင်ဒါဥစဉ်တို့နမရူပပိစေတာပေါ့နော်အဲ့ဒါလို့ချင်းဉာဏ်မြင်လဲစင်ကြဲသွားမယ်ဉာဏ်မြင်စင်ကြဲတာဘာကြောင့်လဲဆိုတော့သူ့ရဲ့ဉာဏ်မြင်မှာတက္ကာဒိဋ္ဌိတို့ရဲ့အမြင်တွေမရှိတော့မှားရတဲ့အမြင်တွေမရှိတော့
เนาะอัตตะฤอัตตะဆိုတဲ့နောက်ဇီဝဆိုတဲ့တရားသဘောလေးတွေမရှိတော့ယုတ်တရားနဲ့တရားပဲရှိတယ်ဆိုသိသွားပါเนาะအဲဒါကိုဒိဋ္ဌိဝိတ္တုအဲ့တော့သောသောကတော့တာယုတ်တရားနံတရားတွေပေါ့အဲ့တော့ရေမြေတောတောင်တစ်ပင်စားတဲ့စတာတွေလည်းယုတ်တရားဖြစ်ပါတယ်တဲ့ဒါပေမဲ့လို့ဝိပဿနာရှုတဲ့အခါမှာအရေးမကြီးလို့ပေါ့သို့တော်လည်းပဲတချို့ပုံကိုယ်တွေညံထက်တဲ့ပုံကိုယ်တွေကြတော့အဲ့တော့ဘေးအားလေးတွေကြည့်ပြီးတော့သူကသောတာပန်ဖြစ်သွားတယ်ရဟန္တာဖြစ်သွားတယ်ရှိတာပေါ့နော်ရှိတာပေါ့ဒီတော့ပတ္တစာရီမို့လားပတ္တစာရီဆိုလို့ရှိရင်သူကဒီဟိုလေးဖြောင်းနိုင်လေးကြည်ပြီးတော့มาตัวဖြောင်းနိုင်ဖြည်းဖြည်းနဲ့ကုံသွားတာမဟုတ်လားဟာကြည်ပြီးတော့ရန်နံဖြစ်သွားတာเนาะသူအញ្ញံအញ្ញံထက်တာပါရမီရဲ့ပြည့်နေရောเนาะအဲ့တော့ဤမြှောက်လောက်သိလင်းမင်းတဲ့တွေ့ရမြင်ရနာဤကယုတ်တရားဖြစ်ပါတယ်ဤကနံတရားဖြစ်ပါတယ်ဤနံတွင်တိမှုကဝိညာဉ်စသည်ဖြင့်တဲ့လည်လာရပါမယ်เนาะအဲ့တော့ဒီမှာဦးဇင်းတို့ဤတော့ယုံ난တော်ဤတဘာဝလက္ခဏာတို့ကိုစင်ကျင်ပန်များလျင်တဲ့တတ္တဝမရှိဘူးပုဂ္ဂိုလ်မရှိဘူးအတ္တမရှိဘူးမိမဆိုလည်းမရှိဘူးရဆိုလည်းမရှိဘူးပေါ့ယုံ난မျှတာရှိပါတယ်ပေါ့အဲ့လိုမိမိရရသဘောကျပြီးတော့သိတဲ့အခါမှာတဲ့အတ္တဒိဋ္ဌိဆိုတဲ့အညစ်အကြေးတွေနေကင်းစင်သွားတယ်ကင်းစင်သွားတဲ့အတွက်ဒိဋ္ဌိဝိတ္တုအမြင်စင်ကြယ်သွားတယ်နော်အောက်ဒီတော့မိကုန်းနေမှာလဲမိတက်လို့နောက်တစ်ခုကဟိုကိုဝိပဿနာတရားအားထုတ်တဲ့အခါမှာလဲပဲတိဝရီအပြင်တော့တည်သွားတာပေါ့နော်တိဝရီအပြင်တည်သွားတယ်အဲ့တော့ဒိဋ္ဌိဝိတ္တုကိုလည်းပဲမေးပါတယ်1993ခုနှစ်ပေါ့နော်အဘိဓမ္မာနဲ့သုတ်တန်ထူးတဲ့ဒါလေးကတော့ဦးဇင်းတို့ဘုသူတာပေါ့နော်လက်ရှိဦးဇင်းတို့အဘိဓမ္မာသင်္ကဟကတဲ့အဘိဓမ္မာပါဠိတော်ကိုမှီပြီးတော့ရေးတဲ့ခြံဖြစ်တဲ့အတွက်ตัวยุคเตียริสิทธิ์สิริติยุคยุคยุคติดายเนี่ยตั้วๆดายเนี่ยเปล่าอ๋อเปล่าได้ด้วยซ้อๆเค้าไม่รู้เปล่าหรือบ้างลักษณะดิสตุกะဆိုတော့ลักษณะซ่าได้4บาป่อชุบน่ะมะล่ะชุบน่ะเออตุฏฐันปาลีดอริมาจ้ะรอเด้บาริเว้ยมะเลยဆိုတော့ตัจจี4บาป่อ between our body so why ตัจจี4บาเยนะอากาศฎัฏเยวิญญาณฎัฏเยအဲ့ဓာတ်6ပါးနဲ့ခွဲခြမ်းစိတ်ပြပြီးတည်သွားတာပေါ့နော်အဲ့တော့အဲ့ထက်မှဆိုလို့ရှိရင်ဦးဇင်းတို့ဒီပါလဲဆိုတော့အရှင်ရာဟုလာလဲပါတာပဲရှင်ရာဟုလာလဲမြတ်စွာဘုရားကဒီဓာတ်သဘောတရားတွေပေါ့နော်ဓာတ်ကြီး6ပါးပေါ့နောက်တစ်ခုကဓာတုဝိပင်္ဂဆိုတာတုတ်တန်တစ်ခုရှိတယ်အဲ့ထက်မှဆိုလို့ရှိရင်ဦးဇင်းတို့ဘယ်သူလဲဆိုတော့အာဖဂန်နစ္စတန်နေပြီးတော့ဘရင်ကနေပြီးတော့မြတ်စွာဘုရားရဲ့ဒီတရားတော်တွေကိုကြားပြီးတော့သူကျမ်းဝတ်လာလေနာမည်ကပုဂ္ဂတာတိ sorry ပုဂ္ဂတာတိဆိုကြားဘူးလားကြားဘူးเนาะပုဂ္ဂတာတိဆိုတာကသူကဗိမိတာမင်းကြီးရဲ့တငယ်ချင်းသူအာဖဂန်နစ္စတန်ဘက်ကဘာတက်တူပြီးတင်တယ်เนาะအဲ့တော့ဟိုပမိတရာမင်းရဲ့နေပြီးတော့မြတ်စွာဘုရားရဲ့အဆုံးအမလေးတွေသူအဲ့လိုစာလေးတွေရေးပြီးတော့သူဒီပို့ပေးတာပို့ပေးတဲ့အခါမှာသဘောကျနှစ်ချပြီးတော့ငါလည်းရန်ဝတ်မယ်ဆိုပြီးနိုင်ငံကိုထားခဲ့တာထားခဲ့တဲ့အခါမှာသူကလာတဲ့လမ်းမှာလာတယ်လာတဲ့မြတ်စွာဘုရားလည်းတည်တယ်တည်တဲ့အတွက်သူကဒီသူနေတဲ့တောင်ထီလာရာဇူလာမသိပါဘူးအဲ့ဒီကနေပြီးတော့အဲ့လမ်းနေပြီးတော့သွားပြီးတော့နေတဲ့အခါမှာသူကပုဂ္ဂတရရင်ရောက်လာဘယ်မှာရောက်နေလဲဆိုတော့ဒီအိုးလုံးတဲ့လူရဲ့အိမ်မှာရောက်လာအဲ့တော့ဟိုအိုးလုံးတဲ့လူရဲ့ဟိုဟိုတောင်းပန်ပြီးတော့ပေါ့နော်ဒီမှာတ냐အိတ်ချင်းနေပေါ့အဲ့မှာသူအိမ်မှာဟိုအိမ်မှာတဲနေပေါ့တဲတဲ့ကောင်မှာမြတ်စွာဘုရားကလည်းအဲ့အိုးလုံးတဲ့လူကိုဟိုပေါ့နော်ငါဒီမှာတ냐တဲချင်းနေပေါ့အိုးလုံးတဲ့လူကအိတ်ထဲမှာဟာရန်တဘာရောက်နေတယ်ပေါ့နော်ရန်တဘာဆိုရန်တော့မဟုတ်သေးဘူးသို့တော့သူကအိန္ဒိယမှာကျတော့သူကဘယ်လိုပြောမလဲဘာသာရေးသမားတွေရဲ့ဘာသာရေးဝိုးရုံရှိတာဟုတ်အဲ့တော့ဝိုးရုံရှိတော့ကျတော့အဲ့မှာဒီရဟန်းတစ်ပါးရောက်နေတယ်ပေါ့အဲသူခွင့်ပြုလို့ရှင်တော့တဲလို့ရတယ်အဲ့မှာသူကမြတ်စွာဘုရားကပုဂ္ဂုတ္တရီကိုသွားပြီးတော့ခွင့်တောင်းတာပေါ့နော်ယူလေးနော်အရန်ယူတာနော်ခ
န်တောင်နဲ့ငါလည်းဒီမှာတဲကျင်လို့အဲ့ဒါနဲ့ပုဂ္ဂုတရရလည်းရပါတယ်ဟိုဒီမှာအကျဲကြီးပေါ့နေပါပေါ့အမျက်စာဖေကအဲ့ကောက်ရိုးလေးတွေခင်းပြီးတော့မှမျက်ကလေးတွေခင်းပြီးတော့မှအဲ့ပေါ်မှာနေတာနော်ဟောပုဂ္ဂုတရရမျက်စာဖေမှလည်းမသိအဲ့မေးတော့ကြမှာမင်းကဘဇူးကိုရည်ရွယ်ပြီးတော့ရဟန်းဝလာတယ်မင်းရဲ့ဆရာဘဇူးလေးပေါ့ငါဆရာကဂေါတမဘုဒ္ဓဖြစ်ပါတယ်မင်းသူ့တွေ့ဘူးလားမတွေ့ဘူးပေါ့မသိဘူးเนาะမျက်စာဖေကိုမျက်စာဖေနဲ့တိုက်ပြောတယ်မသိဘူးအော်မတွေ့ဘူးလားပေါ့မင်းဘာကြောင့်တရားဟောရဟန်းဝလာလဲပေါ့သူပြောတယ်တန်တရားနေလွမြောက်ခြင်းလို့ကြည့်အဲ့ဒါငါတရားဟောမယ်ကွာတဲ့မင်းနာကြည့်ပေါ့ကွာမျက်စာဖေတရားဟောတာအဲ့တကြီး6ပါးကြောင့်ဟောတာเนาะအဲ့ဒါကိုဓာတုဝိပင်္ဂလို့ခေါ်တယ်နော်ဓာတ်သဘာဝတွေကိုခွဲခြမ်းစိတ်ပြတယ်မြတ်စွာဘုရားအဲ့တော့ဒီပထဝီဓာတ်ဆိုဘာလဲပေါ့ခတ်မှမူသဘောတရားအာဘောဓာတ်ဆိုယူစီတဲ့သဘောတရားပေါ့နော်အကုန်လုံးခွဲခြမ်းစိတ်ပြပြီးတော့အတွင်ရောအပြင်ရောအကုန်လုံးဟောလိုက်တာဟောတဲ့အခါမှာတော့အနာဂံဖြစ်သွားတယ်နော်အဲ့တော့အနာဂံဖြစ်ဒါဆိုရင်ဦးဇင်းတို့ဟိုဘက်ကလက္ခဏာဒီစတုတ်ကတွေမပါဘူးနော်လက္ခဏာသာဘယ်ကျနာတော့တုတ်တယ်နေပြီးတော့နည်းလေး꽈ချချက်ပေါ့နော်အပြီးတမှာကတော့စနစ်ပူကြလာပေါ့လေသို့တော့တချို့နေရာတွေမှာရှုပ်တယ်နော်တုတ်တန်ကတော့စနစ်မကြောက်ပြောရင်တော့နော်ဒါပွင့်လင်းပြောရင်မကြောက်ဘူးသို့တော့ပညာရှင်တပါးပြောတာကတော့ဟိုကမလေးရှားကပညာတတ်ဆရာတော်တပါးပြောတာရန်ပေါ်ကြတယ်ဓာတုဝိပင်ကတုတ်မှာဓာတ်6ပေါင်းဟောတယ်ပေါ့နော်အဲ့ဓာတ်6ပေါင်းကတရားနာတဲ့ပုဂ္ဂုတတွေအတွက်ကလုံးဝပြည့်စုံတယ်ဆိုတာနော်အဲ့တော့တခုကတရားနာတဲ့ပုံကိုယ်တွေကသူကဟောပဲပြောရင်တော့အာသူတို့တပြည့်စုံတယ်ပေါ့နော်ခုလည်းပဲဒီတက်ကြီး6ပါးကိုဟောလိုက်တဲ့အတွက် question စိတ်ပြပြီးတော့ဟောလိုက်တဲ့အတွက်ပုဂ္ဂုတရိယာယန္နာဖြစ်သွားတယ်ဟောအနာဂံဖြစ်သွားတယ်အနာဂံဖြစ်ပြီးတော့သူကမြတ်စွာဘုရားကိုရှောက်တာမြတ်စွာဘုရားဒီတော့ယဟန်ပြုခြင်းမာတယ်ပေါ့ယဟန်ပြုခြင်းမာတယ်ဆိုတော့သူကကုသိုလ်ခံနေတော့ကြတော့အဲ့ဒီပေကုခေါ်လို့မရမြတ်စွာဘုရားအိမ်မှာကဲအဲ့ဆိုရန်ဝုတ်ချင်တော့မင်းတင်ငန်းနေတပိတွေသွားရှာกว่าဟာသွားရှာတယ်เนาะသွားရှာတဲ့အခါမှာအိမ်မှာသူလမ်းမှာဒီနွားခွေပြီးတော့တေးသွားတာပေါ့ရန်နာကြီးเนาะနွားခွေပြီးတေးသွားတယ်တေးပြီးတော့ဘယောက်သွားလဲဆိုတော့သုတ္တဝါသဘုံရောက်သွားတယ်เนาะသုတ္တဝါသဘုံရောက်သွားတယ်အဲ့တော့ပြောချင်တာကတချို့သုတ္တန်ဒီမှာဆိုလို့ရှိရင်သောသောပြောတယ်ယုတ်တရားနံတရားတွေကိုတမျိုးနီးတမျိုးနဲ့ဟောတာအဲ့ဒါဓာတ်6ပါးနဲ့ဟောတယ်အဲ့တော့သောသောကလက္ခဏာတိစတုတ်ကပညာလေးသိမလို့တော့ဘောနော်အဓိကတော့သိဖို့ပဲအဲ့တော့ဓာတ်6ပါးကိုဓာတ်ကြီး6ပါးကိုပြန်လည်လာလိုက်တဲ့အခါမှာသောသောကလက္ခဏာတိစတုတ်ကအကုန်လုံးပါတယ်နော်အကုန်လုံးပါတယ်စနစ်မကျတာပဲရှိတယ်ဆိုတာလေအဲ့တော့ဒါဦးဇင်းတို့အဘိဓမ္မာနဲ့တုတ်တန်ရဲ့ထူးခြားချက်ပေါ့နော်ထူးခြားချက်အဲ့ဒီလိုဒီမှာဆိုရင်ဒိဋ္ဌိဝိတ္တုဆိုနှစ်မျိုးမှတ်ရမှာပေါ့တစ်မျိုးကနမရူပပရိစေတာနာမ်နဲ့ရုပ်ကိုပိုင်းခြားသိတာသိတာပဲရှိရယ်เนาะနာမ်နဲ့ရုပ်ကိုအိဋ္ဌဒုက္ခအနတ္တလို့မရှုသေးဘူးအဲ့ဒါကြောင့်မို့ဒိဋ္ဌိဝိတ္တုကဝိပဿနာမဟုတ်သေးဘူးเนาะဒါလေးဦးဇင်းတို့ဒီမှာဆရာမကြီးလည်းရှင်းထားပါတယ်ဦးဇင်းတို့စောစောအစမဏပြန်ကြည့်လိုက်ပေါ့87မှာပြန်ကြည့်เนาะဒိဋ္ဌိဝိတ္တုကတဲ့နမရူပပရိစေတာဖြစ်ပါတယ်ဝိပဿနာဉာဏ်မဟုတ်သေးဘူးเนาะဝိပဿနာဉာဏ်မဟုတ်သေးဘူးနောက်တစ်ခုကဘာလဲဆိုတော့ကင်ခာဝိတရဏဝိတ္တုကင်ခာဆိုယုံမမှုဝိတရဏဆိုလွန်မြောက်သွားတာပေါ့เนาะအဲ့တော့ကင်ခာဝိတရဏကိုရှင်းတဲ့အခါမှာဆရာမကြီးကိုပြန်ကြည့်68သမဏ68သမဏ68နောက်လေမျက်စိလေးလဲကုန်ပါပြီးမှကိုယ့်ကိုပြန်ဆက်ကြည့်အောင်ပြရအောင်เนาะအဓိကတော့ဒီလူကြီးဉာဏ်ဖြစ်စဉ်လေးတွေကိုလူပြောမလဲအစင်လိုက်လေးနားလည်တော့ရေးကြည့်တယ်ပြီးရင်ပြန်ကြည့်လို့ရတယ်เนาะနည်းနည်းလေးတော့ဆမနာတွေဟိုလိုင်းလည်းနည်းနည်းရှုပ်တယ်ဆမနာ68ကိုကြည့်လိုက်ကင်ခာဝိတရဏဝိတ္တုယုံမမှုမှလွန်မြောက်၍အထူးစင်ကြယ်ခြင်းအဲ့မှာဘာတွေ့လဲဆိုတော့ပစ္စယပတိကဟဉာဏ်တဲ့ပစ္စယဆိုတာကအကြောင်းတရားပဋိက္ခဆိုတာကတိမ့်စီးတာပေါ့အကြောင်းတရားအဲ့တော့စိတ်ရဲ့အကြောင်းတရားဘာလဲပေါ့အစိမ့်စ်ကိုတိသွားတာကင်လိုက်တာပေါ့အဲ့တော့စိတ်ကလေးဖြစ်လာတယ်အဲ့ဒီစိတ်ရဲ့အကြောင်းတရားဘာလဲပေါ့စောစောကဥစဉ်တို့
လက္ခဏာလေးစတုတ်ကလည်းမနောက်ဆုံးဟာဗဒတ်ထံပေါ့နော်သူတို့ရဲ့အကြောင်းတရားတကယ်တမ်းဗဒတ်ထံကကင်္ခာဝိတ္တနာဝိတ္တုတိပဲနော်ဒါဝိတ္တုတိမှာပြောတဲ့ဟာပေါ့တိုးတော့လည်းပဲတင့်ညူရအောင်ဆိုအကုန်လုံးပြောချလိုက်တာပေါ့နော်ပြောချလိုက်တယ်တိုးတော့လည်းအဲ့တိုင်းမှတ်အောင်ပေါ့နော်အဲ့တော့ဒီမှာကင်္ခာဝိတ္တနာဝိတ္တုတိကပစ္စယပတိကဉ္စတဲ့ပစ္စယဆိုတာအကြောင်းတရားယုတ်တရားနံတရားတွေရဲ့အကြောင်းတရားပေါ့နောက်ပတိကဆိုတာယူလိုက်တာပေါ့အသိသိလိုက်တာပေါ့နော်ဟုတ်ပြီအဲ့တော့စိတ်တရားရဲ့အကြောင်းတရားဘာလဲပေါ့အဲ့လိုအကြောင်းတရားကိုရှာတဲ့အခါမှာယုတ်နံကိုသွားတွေ့တာယုတ်ကြောင့်နံကြောင့်စိတ်ဒီပေါ်လာတယ်ပေါ့နော်အဲ့လိုအကြောင်းတရားကိုအသိသိတာကိုကင်္ခာဝိတ္တနာလို့ခေါ်ပါတယ်အဲ့ကင်ခာဝိတ္တနာလေသူကဦးဇင်းတို့ဝိပဿနာဉာဏ်မဟုတ်သေးဘူးပေါ့နော်ပဿနာဉာဏ်မဟုတ်သေးတာဒီလိုနားလည်ရမယ်နောက်တစ်ခုကကင်ခာဝိတ္တနာမှာယုံမှားမှု16ပါတို့မဟုတ်10ပါပေါ့နော်အဲ့ဒါလေးတော့ဦးဇင်းတို့စောင်းဝဲမှာမေးဘူးပေါ့ဒါလေးလေဦးဇင်းတို့သိထားမှာပေါ့နော်အဲ့တော့ကင်ခာဝိတ္တနာဝိတ္တုတိဖြစ်တဲ့အခါမှာယုတ်တရားနံတရားတွေရဲ့အကြောင်းတရားကိုပိုင်းခြားသိသွားတယ်စောစောကဦးဇင်းတို့ယုတ်တရားဒိဋ္ဌိဝိတ္တုတိကြတော့ယုတ်တရားနံတရားကိုသိတာပဲရှိသေးတယ်နော်သိတာပဲရှိသေးတယ်ဒီကင်ခာဝိတ္တနာဝိတ္တုတိကြတော့ပို့ပြီးတော့အစွမ်းထက်လာတယ်အဲ့တော့ယုတ်တရားနံတရားတွေအကြောင်းတရားအကြောင်းတွေသွားနိုင်တာပေါ့နော်။ဘာကြောင့်ဖြစ်တာလဲပေါ့။တိသွားတယ်။အဲ့တော့တိတဲ့အတွက်စောစောပြောတဲ့ဒီယုတ်တရားနံတရားတွေကသူ့အတူဖြစ်ပြီးတော့ပြတ်နေတယ်။ဖြစ်ပြီးတော့ပြတ်နေတယ်။အဲ့တော့ဘယ်သူမှဗန်းသိနာမဟုတ်ဘူးပေါ့။အဲ့တော့စကုဝဉ္ဇဉ်စကလေးဖြစ်ဖို့အတွက်ယုတ်တရားရှိလို့မှဖြစ်တာပေါ့နော်။ဒုပယုံစကုပတလာဆိုယုတ်တရားရှိတဲ့အတွက်စကုဝဉ္ဇဉ်စကလေးဖြစ်လာတယ်ပေါ့။နောက်စိတ်တွေဖြစ်ဖို့အတွက်အဲ့တော့ဓမ္မယုံဆိုတဲ့ဒီအကြောင်းတရားတွေနောက်ဒီဘဝင်စိတ်ဆိုတဲ့စိတ်ရေပေါ့ဒီနှစ်ခုကိုအခြေခံပြီးတော့စိတ်တွေဖြစ်လာတယ်အဲ့တော့ဒီယုတ်တရားနံတရားတွေရဲ့အကြောင်းတရားကဒါဦးဇင်းတို့ယုံနံဖြစ်ပါတယ်ပေါ့အဲ့တော့ဘယ်ဖန်ဆင်းရှင်မှဖန်ဆင်းတာမဟုတ်ဘူးပေါ့ငါကိုယ်တိုင်လည်းဖန်ဆင်းတာမဟုတ်ငါဆိုလည်းမရှိဘူးယောက်ျားလည်းမရှိဘူးပေါ့နော်အဲ့ဒီသဘောတရားကိုသိတာကကင်္ခာဝိတ္တနာဝိတ္တုတ္တိမှတ်စုကဒီမှာပဲရပ်သွားတယ်နော်မဆူပြတ်တယ်ကြောင်းလန့်ဖြစ်နေစာတင်ပြီးမှမဆူထုတ်ဖြစ်နေနော်အဲ့တော့ပြီးမှဥစဉ်တို့ဒီထင်ပါတယ်နောက်လောက်ကြာရင်တော့အားပါအဲ့ကြမ်းမှာအကုန်လုံးမဆူထုတ်ပြီးတော့ပို့ပေးမယ်နော်ပြီးခဲ့တဲ့ဘက်ကပို့ပါမဆူတွေရလာရနော်အဲ့လေးတွေပြန်ကြည့်ပေါ့အထူးသဖြင့်တော့ဒီမေကွန်ဟောင်းလေးတွေပြန်ကြည့်နော်မေကွန်ဟောင်းလေးတွေကြည့်ပြီးတော့ဘလူးလီမေးတက်အလဲပေါ့အဲ့လိုတွေကြည့်လိုက်လို့ချင်းကိုဘာလေးလာမလဲသိသွားပေါ့နော်ဟုတ်ပြီအဇိုကင်ခာဝိတ္တနာဝိတ္တုတ္တိပြီးတော့ပါလာတယ်မက္ကညာနာတတနာဝိတ္တုတ္တိမဟုတ်ဒီမဟုတ်ဒီကိုပိုင်းခြားသိမြင်၍အထုစင်ကြောသောဉာဏ်တဲ့အဲ့တော့ရှေ့ရ၄ပါးလုံးကဝိပဿနာနဲ့ဘာမှမဆိုင်ဘူးနော်ဝိပဿနာနဲ့ဘာမှမဆိုင်လေဘူးအဲ့တော့ဒီမှာထူးခြားတာပါလဲဆိုတော့ဒိဋ္ဌိဝိတ္တုတိကနာမရူပံပိစိတာဉ္ဇဏ်ဉ္ဇယုတ်ကိုပိုင်းခြားသိတယ်။နောက်ကင်္ခာဝိတ္တနာဝိတ္တုတိကပစ္စယပရိကဉ္ဇဏ်ဒါလေးဥစဉ်တို့တွက်မှတ်ထားမယ်။ဆ iam မကြီးထင်မှလည်းပါတယ်နော်။ဆ iam မကြီးထင်မှလည်းပါပါတယ်။အဲ့မှာဆ iam မကြီးရဲ့သမဏ81ကိုတော့မလို့စင်နေပါတော့။အဲ့တော့ဝိပဿနာဉ္ဇဏ်မဟုတ်သေးဘူးတဲ့။အဲ့တော့ဝိပဿနာဉ္ဇဏ်ဘယ်နေ့စမလဲဆိုတော့မက္ကညာနာတတနာဝိတ္တုတိနော်။မက္ကညာနာတတနာဝိတ္တုတိအဲ့တော့မဟုတ်ဒီ night ဆာမင်နာဆရာတော်ရေပို့ချဆာမင်နာ323ပေါ့323မက္ကညာနာတတနာဝိတ္တုတိမဟုတ်ဒီ night မဟုတ်ဒီကိုတည်ပြီးဉာဏ်မြင်စင်ကြယ်ခြင်းပေါ့အဲ့တော့မက္ကညာနာရတနာဝိတ္တုတ္တိမှာဆိုလို့ရှိရင်ဦးဇင်းတို့ဝိပဿနာဉာဏ်10ပါးကိုသင်ရတော့မယ်။အဲ့ဒီ10ပါးမှာဆိုလို့ရှိရင်တမတနာဉာဏ်ရယ်ဥတ္တယပယဉာဏ်ပထမပိုင်းပေါ့နော်။တမတနာဉာဏ်ရယ်ဥတ္တယပယဉာဏ်10ပိုင်းတဲ့။အဲ့ဒါကိုမက္ကညာနာတနာဝိတ္တုတ္တိလို့ခေါ်ပါတယ်။အဲ့တော့ဝိပဿနာဉာဏ်10ပါးမှာဆိုလို့ရှိရင်
ah sorry ဒီကောင်မဟုတ်သေးဘူးမပြီးသေးတာဝိပဿနာဉာဏ်10ပါးပေါ့နော်အဲ့တော့သမတနာဆိုတာ3သက်တာအဲ့တော့3သက်တယ်ဆိုတော့ဘာကို3သက်တာလဲဆိုတော့ခန္ဓာဒီနီဖွဲ့စည်းပြီးက3ခြားလက္ခဏာ3သက်ရသမတနာဉာဏ်ကြပြားလေးမမှတ်ပါနဲ့ဒီပဲလေးပဲမှတ်ပါနော်3ခြားလက္ခဏာဆိုတာနေစာဒုက္ခအနတ္တသောသောဥဒိနောဒိဋ္ဌိဝိသုဒ္ဓိနဲ့ယုတ်တရားနန္တရားကိုပိုင်းခြားသိသွားတယ်။ကင်္ခာဝိတရဏဝိသုဒ္ဓိနဲ့အဲတော့ယုတ်တရားတွေရဲ့အကြောင်းတရားကိုသိသွားတယ်။ဘာကြောင့်ဖြစ်တာလဲပေါ့။အဲ့လိုသိသွားတဲ့အတွက်ယုံမတန်တာတွေပျောက်သွားတယ်။နော်။ယုတ်တရားနန္တရားပဲရှိတယ်။အကြောင်းတရားတွေကတော့ဘာတွေပေါ့။အဲ့လိုသိတဲ့အခါမှာ तू ကတမာရီရဲ့အရန်တည်ကြည်နေပြီနော်။အဲ့တော့ तू ကဘာနဲ့ပြန်သုံးသက်မလဲဆိုတော့အဲ့ယုတ်တရားနန္တရားတွေဖြစ်လာတယ်ပြတ်သွားတယ်အနေဆအဲ့တော့ဖြစ်ပြတ်နဲ့နှိမ့်ဆက်တဲ့အတွက်ဒုက္ခအဲ့တော့ဆိုးမရတဲ့အတွက်အနန္တအနေဆဒုက္ခနက္ခဏလက္ခဏာ3ပါး ਨੇ 3သတ္တာကိုတမတနာလို့ခေါ်ပါတယ်တမတနာဆိုတာ3သတ္တေပေါ့အဲ့လိုလေးအတူလေးမှတ်ထားပါနော်အဲ့လို3သတ္တယင်3သတ္တယင် ਨੇ တမရီတရားပို့ပြီးတော့တည်လာတယ်တည်လာတဲ့အခါမှာအဲ့တော့ဖြစ်ပြက်ကလုံးဝညံမှာတကယ့်ကိုထင်းထင်းလင်းလင်းဖြစ်လာတာပေါ့အဲ့တော့ကိုဥဒေပယညံလို့ခေါ်ပါတယ်ဥဒယဆိုတာဖြစ်လာတာဝယဆိုတာပြက်တာအဲ့တော့အဖြစ်ပြက်ကိုသူကထင်းထင်းလင်းလင်းသိသွားတယ်အဲ့ဒါကိုပဲရှုနေတယ်ဆိုလို့ရှိရင်ဥဒေပယညံပေါ့အဲ့လိုရှုနေတဲ့အခါမှာတဲ့တမာရီတရားအရင်ထက်လာတယ်ထက်လာတဲ့အတွက်စိတ်ကလည်းအထူးကြည်လင်ခုကြည့်လင်လာတဲ့အခါမှာဘာတွေပေါ်လာလဲဆိုတော့ဝိပဿနာဉာဏ်ကြောင့်10ပါးနော်ဥပကိလေသာ10မျိုးဥပကိလေသာ10မျိုးဆရာမကြီးရဲ့စာမျက်နှာ87မှာဆိုလို့ရှိရင်မကညာနာတတနာဝိသုဒ္ဓိမှာဆိုရင်တမတနာဉာဏ်ဥဒေပယဉာဏ်ပေါ့နော်သူရဲ့10ပါးပေါ့အဲ့လိုဉာဏ်ဆင့်ရောက်လာပြီဆိုလို့ရှိရင်တဲ့ဝိပဿနာရဲ့အန္တရာယ်10ပါးပေါ့နော်ဝိပဿနာဉာဏ်ကြီးကြောင့်ဦးဇင်းတို့ဒီမှာဆိုရင်ဝိပဿနာဉာဏ်ကြီးကြောင့်တရား10ပါးဝိပတနုပကိလေသာကိလေသာကိုရှေ့ရနေပြီးတော့ဥပါလိထည့်လိုက်ပေါ့ဥပကိလေသာကိလေသာလည်းဉာဏ်ကြီးတာပဲဥပကိလေသာလည်းဉာဏ်ကြီးတာပဲအတူတူပဲနော်ဘာဝိပဿနာရဲ့ဟောရှေ့နောက်ကရှေ့ကဥလေးရှိတော့ကြတော့ဝိပဿနုပေါ့နာနဲ့ဥနဲ့ပေါင်းလိုက်တာဝိပဿနုပိက္ခာပေါ့နော်အဲ့မှာဘာတွေပေါ်လာဆိုတော့နံပါတ်1ကကိုယောင်ကိုပါအစင်လိုက်မဟုတ်ဘူးเนาะသူပေါ်ရင်ပေါ်မှာဒါဖြစ်နိုင်တဲ့ဟာတွေကိုအကုန်လုံးစင်ပြီးရေးထားတာเนาะအစင်လိုက်မဟုတ်ဘူးအဲ့တော့တရားအထုတ်ရင်းနဲ့အဖြစ်ပြက်တွေကိုရှုနေတယ်เนาะနေစာဒုက္ခအနန္တနဲ့ရှုနေတယ်နောက်ပိုင်းတမာရီပိုတက်လာတယ်အဲ့တော့အဖြစ်ပြက်ကိုပဲထိုင်ပြီးရှုနေတဲ့အခါမှာ तू ကဝိပဿနာဉာဏ်ရဲ့ဆန်းအားပေါ့အဓိကတော့တမထရဲ့တမာရီရဲ့ဆန်းအားကြောင့်ကိုယောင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 ်တွေတွေ့လာတယ်။အယောင်ဝါတွေတွေ့လာပေါ့။ဟိုနန်းလင်းလာလိုက်ဒီနန်းလင်းလာလိုက်ပေါ့နော်။နောက်ကိုယ့်ရဲ့ပေါင်းချင်မှာခန္ဓာကိုယ်ကြီးမျက်လုံးမိတာတွေမှာလို့ကိုယ့်ရဲ့ပေါင်းချင်တစ်ခုလုံးလင်းနေတာပေါ့နော်။ဒါမျိုးတွေပေါ့။အဲ့လိုလင်းနေတာကိုတွေ့လို့ချင်းကိုယ်ကကျဉ်တဲ့သဘာဝလေးပေါ်လာတတ်တယ်။အဆွဲလန်းမှုပေါ့။အဲ့ဒါရာဂပေါ့နော်။ပုံမှန်ဒီကိုယောင်ကိုယောင်ကိုယောင်ကိုဝါကရာဂမဟုတ်တကယ်ကအရာကိုကဒီအော်ငါတော့အလင်းရောင်နေရနေပြီပေါ့တမာရီတရားရန်ဆန်းထက်နေပြီပေါ့နော်အဲ့မှာတဏမာနဒိဋ္ဌိနဲ့ဆွဲလန်းလိုက်တာပေါ့အဲ့တော့ဆွဲလန်းလိုက်တဲ့အတွက်သူကအညစ်အကြေးဖြစ်သွားတာတကယ်တမ်းကိုယောင်ကိုပါရှိရုံနဲ့ဟိုနဲ့လင်းတာဒီနဲ့လင်းတာနဲ့ဘာမှဆိုင်ဘူးအဲ့ဒါညူရောင်မဟုတ်သူကသူရှိနေတာပေါ့တဘာဝအတိုင်းပေါ်လာတာနော်အဲ့ဒါကိုပဲကိုကတဏဆွဲလန်းမှုနဲ့ကိုကကြည့်လိုက်တယ်မာနဆိုတာအော်ငါမှုရတာပေါ့နော်မနာလီငါဆိုတဲ့အားလေးနဲ့တွဲလိုက်တာပေါ့အဲ့ဒိဋ္ဌိဆိုတာအဲ့ဒါကိုမှားသွားပြန်သုံးသက်လိုက်တော့ဩငါတော့မတရားတွေရနေပြီပေါ့နော်ဖို့တရားတွေရနေပြီနိဗ္ဗာန်မြင်နေပြီပေါ့နော်အဲ့လိုတဏမာနဒိဋ္ဌိနဲ့ကြည့်လိုက်တဲ့အခါမှာစောစောဩဘာတဆိုတဲ့အယောင်လင်းရင်သူကအညစ်အကြေးဖြစ်သွားတာတကယ်တမ်းအယောင်လင်းအညစ်အကြေးမဟုတ်စောစောကတဏမာနဒိဋ္ဌိနဲ့တွဲလိုက်လို့ပေါ့နော်နောက်ပီတိနှစ်သက်တာနှစ်သက်တာပေါ့အဲ့တော့ဥမာဒိဋ္ဌိဝိသုဒ္ဓိအစင်မာကိုယုတ်တရားနန္တရားတွေကိုခွဲခြားသိနေပြီလေ
ကိုယ်ပြားသိနေနောက်သူတို့ရဲ့အကြောင်းတရားတွေလည်းသိနေအဲ့ဒါကိုပဲနေစာဒုက္ခအနတ္တနဲ့ရှုနိုင်နေတယ်တမားရဲ့အယံဒီနေကျင့်တတ်တာပေါ့ပီတိလေးတွေပေါ်လာတယ်အဲ့ဒါကိုပဲသူကမတ်လို့ထင်နေတာဩအဲ့ဒါကိုပဲသူကမတ်မဟုတ်သူက၎င်းပီတိများကိုတဲ့မတ်တရားဟုတ်ထင်နေတတ်ပါတယ်နော်ဩငါမတ်ရလို့ဖိုးရလို့မို့ဒါပီတိတွေဝင်နေတယ်အဲ့တော့ပီတိကတော့၅မျိုးရှိတယ်ဦးဇင်းတို့ပီတိ၅မျိုးကခௌရကပီတိအဲ့လောက်ဒီမှတ်ဆရာတော့မလိုပါဘူးခௌရကပီတိ၅မျိုးကဦးဇင်းတို့ဝိသုဒ္ဓိမတ်မှာမှတ်ရမှာနော်နောက်ဂုဏုဒ္ဓမတ်မှာပေါ့ခௌရကပီတိစတိမွေးညင်းထယုံသေးငယ်သာဖြစ်သောပီတိခဏိကပီတိလျှက်စီးပြတ်သလိုခဏခဏဖြစ်၍ခဏခဏပြတ်သောပီတိဩဂန္ဓိကပီတိဒီရေလိုင်းကြီးလွန်ဖုံးလာတကယ်တို့တကိုယ်လုံး၌လွန်ဖုံးတယောက်သောပီတိဩဝေကပီတိထတ်တို့တက်သောပီတိဖဏပီတိတကိုယ်လုံးဖြန့်တက်တော့အဲဇန်စင့်ဆိုလို့ရှိရင်ဖဏပီတိပေါ့နော်ဇန်စင့်ဆိုရင်အဲ့တော့ဝိပဿနာပွားနေမယ်ဆိုလို့ရှိရင်တော့အပေါ်အားကြီးဖြစ်နိုင်တာပေါ့နော်အပေါ်အားကြီးဖြစ်နိုင်တာပေါ့အဲ့တော့ပီတိပေါ်လာတဲ့အခါမှာဒါတော့မတ်တရားပဲဖို့တရားပဲလို့သိနေတာပေါ့နော်ထင်လိုက်တာပေါ့ဒါဆိုလို့ရှိရင်တော့အညစ်အကြေးဖြစ်သွားတယ်အဲ့တော့ဒါဦးဇင်းတို့ဟိုမတ်တရားဖို့တရားတွေရဲ့လမ်းကြောင်းဟုတ်မဟုတ်မသိတော့ဘူးပေါ့အဲ့တော့မကမကညာနာတာမသိတော့ဘူးအဲ့တော့ညစ်ကြေးလို့ဒါတွေကတော့ဒီမတ်ဖို့တရားတွေကိုသွားတဲ့လမ်းကြောင်းမဟုတ်ဘူးလို့သိလိုက်တာ ਨੇ မကမကညာနာတတနာဝိသုဒ္ဓိဖြစ်သွားတယ်เนาะဖြစ်သွားတယ်နောက်တစ်ခုကပတ္တိငြိမ်းချမ်းနေပေါ့ကိုရောစေရောငြိမ်းချမ်းနေတာအဲ့ဒါကိုပဲသူကနိဗ္ဗာန်လို့ထင်တာပေါ့เนาะအရင်ငြိမ်းချမ်းမှာပေါ့ဒီဒီဆင်းရောက်ပြီဆိုမှာတော့เนาะအဲ့ဒါဟုတ်ပဲမတ်တရားမြတ်လေးဖို့တရားမြတ်လေးငြိမ်းချမ်းနေတော့နိဗ္ဗာန်ရောက်ပြီလို့ထင်နေတာပေါ့เนาะအဲ့လိုထင်လိုက်တာ ਨੇ သူကဥပက္ကလေတာဖြစ်သွားတယ်เนาะဥပက္ကလေတာဖြစ်သွားတယ်နောက်အတိမောက္ခအဲ့ချိန်မှာသူကတရားတရားလည်းအရင်ထက်တန်တယ်အမြဲတမ်းတရားထိုင်နေတယ်တရားထိုင်နေတော့သဘောကျအောင်လာပေါ့เนาะအဲ့ဒါဟုတ်ပဲသူကမတ်လို့ထင်တာပေါ့เนาะနောက်ပက္ခဝိရိယလည်းအရင်အာတန်တယ်ဒုက္ခငြိမ်းကိုရောစိတ်ရောချမ်းသာတာပေါ့နော်ညာနာဆိုညာလည်းအရန်ထက်ညာနာဆိုညာလည်းဝိပဿနာညာလည်းအရန်ထက်တာပေါ့နော်ပြောချင်တာတော့ဒီစုတ်တရားတွေဖြစ်လာတယ်ပြတ်သွားတယ်အနိစ္စဒုက္ခအနတ္တတကယ်ကိုထင်းလင်းသိနေတာပေါ့ညာလည်းအရန်ထက်နေတယ်နောက်ဥပတ္ထာနအဲ့တော့ကမ္မထံအာယုန်၌အလွန်ထင်းလင်းနေသောတတိတရားတတိရလည်းအရန်ထက်အဲ့တော့တတိယစိတ်ကလေးပေါ်လိုက်တယ်နဲ့တန်းသိနေတာပေါ့ပြတ်တာနဲ့တန်းသိနေတယ်အဲ့တော့တတိလေးကတကယ်ကိုအမြဲတမ်းပေါ့နော်အဲ့တော့ technique သိနေတာအဲ့ဒါကိုပဋ္ဌာနာလို့ခေါ်မယ်နောက်ဥပိ္ပခာအဲ့တော့ဟိုးအထက်ဝိပဿနာဉာဏ်ဒီမှာတော့ तू ကဒီအဖြစ်ပြက်ကိုသိဖို့အတွက်ဓာတ်အားထုတ်ရတယ်အဲ့တော့ဝိရိယတွေလိုတယ်နောက်တတိလိုတယ်တမာတိတွေလိုတယ်ဒါပေမဲ့ကြာလာတော့ကြတော့မှတ်ရင်မှတ်ရင်မှတ်ရင်ဘာမှကိုမလို့လို့မလို့လို့ဖြစ်သွားတာသူကသူ့အော်တိုအော်တိုတိနေမှာပေါ်လာနေပြတ်သွားနေပေါ့လို့အော်တိုတိနေမှာအဲ့ဒါကိုဦးဇင်းတို့ဥပိ္ပခာလို့ခေါ်မယ်ဥပိ္ပခာဆိုတဲ့သဘောကအဲ့မှာဆရာတော်ရေးပြတာနဲ့လေးကြည့်လိုက်ပေါ့နော်ဖြစ်မှုပြတ်မှုဥရပိယသဘောအလွန်ထင်ရှားနေရတာတဲ့ဒါကိုထင်ရှားတယ်နော်မထင်ထင်အောင်ကြောင်းကြဆိုင်ရမှုမပြုရတော့ပဲတဲ့အသင်အပြင်ရှုနိုင်တော့တတရမဇ္ဇတတမြည်တော့ဝိပဿနုပိ္ခာအဲ့တော့ဝိပဿနုပိ္ခာဆိုပါလဲဆိုတော့ဖြစ်မှုပြတ်မှုကိုအလိုရှိသလိုလင်းမြန်စွာဆင်ခြင်နိုင်တော့အာဝဇနုပိ္ခာပေါ့နော်အဲ့ဒါကိုဥပိ္ခာလို့ခေါ်ပါတယ်ဥပိ္ခာဒီမှာတော့ဥစဉ်တို့နှစ်မျိုးပေါ့ဝိပဿနုပိ္ခာယေအာဝဇနုပိ္ခာယေအဲ့တော့ဝိပဿနာအနိစ္စဒုက္ခအနတ္တအားဆိုင်ပြီးတော့ရှုစရာမလိုတော့တော့သူအော်တိုပေါ်နာပေါ့နော်အဲ့ဒါကဝိပဿနုပိ္ခာပေါ့အာဝဇနုပိ္ခာဆိုတာစင်ကျင်နိုင်စင်ကျင်တဲ့အခါမှာလည်းပဲအားဆိုင်ပြီးတော့စင်ကျင်စရာမလိုတော့နည်းနည်းလေးပို့လိုက်တာနဲ့သူရောက်သွားတာပေါ့နော်အဲ့ဒါကိုဥပိ္ခာလို့ခေါ်ပါတယ်ဥပဒါ၉ပါးနော်နောက်ဆုံးကဘာလဲဆိုတော့နိကန္တိနိကန္တိဆိုတာနှစ်သက်တာ
အထက်၉ပါးကိုတဲ့နှစ်သက်နေသည်လွန်သိမ့်ဝေသောတဏ္ဍာနိကန္တိအထက်၉ပါးကိုနှစ်သက်နေသည်လွန်သိမ့်ဝေသောတဏ္ဍာတဲ့အဲ့မှတ်ချက်ကိုပြန်ကြည့်ပါမှတ်ချက်အထက်၉ပါးသည်တဲ့ညဉ့်ညူးကြောင်းအစ်စ်မဟုတ်နိကန္တိတခုသာညဉ့်ညူးကြောင်းအစ်စ်ဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးဦးဇင်းတို့ဆရာမကြီးပြောတဲ့ဟာပိုကောင်းတယ်ဆရာမကြီးရဲ့လေဒီကဏ္ဍဆရာတော်ဟာကိုနည်းနည်းမှီပြောတာပါเนาะစာမျက်နှာ90မှာစာမျက်နှာ90မှတ်ချက်ကိုကြည့်လိုက်ဤတွင်တဲ့ဩဘာသစသော၉ပါးသည်တဲ့အာကုသို့မဟုတ်၍ဘေးရန်အစ်စ်မဟုတ်နိကန္တိတခုသာတဏှာဖြစ်၍ဘေးရန်အစ်စ်ဖြစ်ပါတယ်ဤဩဘာသစသည်ကိုတာယာမှုတဏှာထင်ကြီးမှုမာနငါမှဖြစ်နေတယ်ငါမှုဖြစ်တာပေါ့နော်ငါဟုဆွဲလန်းမှုဒိဋ္ဌိတို့ဖြစ်တတ်လေသည်ထိုတဏမာနတည်းတို့သည်ဝိပဿနာကိုညင်နွမ်းစေတတ်သောဘေးရန်စစ်ဖြစ်လေသည်ထိုတဏမာနဒိဋ္ဌိတို့သည်ဩဘာသစသည်တို့ကိုဆွဲရစ်ဖြစ်သောကြောင့်လူမိုက်အားပေးဆိုသလိုဩဘာသစသည်တို့သည်လည်းဝိပဿနာညဉ့်ညူးကြောင်းဘေးရန်ဟုဆိုရလေသည်ပြောချင်တာဝိပဿနာယူကြောင်း10ပါးလို့ပြောရမယ်လို့နောက်ဆုံးအစ်စ်ကနောက်ဆုံးကနိကန္တိဆွဲလန်းလိုက်တာပေါ့ပုံမှန်ဒီအယောင်အလင်းတွေပီတိတွေဒုက္ခတွေပတ္တိတွေဒါတွေကိုဆွဲလန်းတာအပြစ်ရှိသလားဆိုမေးမယ်ဆိုလို့ရှင်တော့ကိုကအထက်ကိုသွားနေဆိုတော့အဲ့ဒါလေးကကိုကအပြစ်ရှိတယ်ပါရုံးဆရာတော်ကြီးပြောတယ်လို့ပေါ့အဲ့တော့မှုံလေးကဒီမှုံသေးသေးလေးကလောဝတင်ပါမဖြစ်ဘူးလေမျက်လုံးနဲ့ထဲလိုက်ရင်မျက်လုံးဆက်သွားတယ်အောင့်သွားတယ်အဲ့ဒီသဘောမျိုးပေါ့နော်ဒီမှာနိကန္တိဆိုတဲ့သဘောကအဲ့တော့ဒီဆွဲလန်းနေဆိုတာတရားကိုဆွဲလန်းတာပဲလက်ရှိရတဲ့တရားပဲပြောရရင်နော်လေအဲ့ဆွဲလန်းမှုတရားကိုဆွဲလန်းမှုဒီပြင်မကောင်းဘူးပေါ့နော်အဲ့ဒါကိုဦးဇင်းတို့ဝိပဿနာညဉ်းညူကြောင်းတရား10ပါးပေါ့ဒါတော့ဦးဇင်းတို့အများကြီးမေးထားတယ်90မနေ့ကမေးသေးလားမနေ့ကလည်းမေးတယ်တဲ့နော်နိကန္တိကိုမေးတာအော်ဒီဝေဒနာကြီးကြောင့်အစ်စ်ကပါလဲပေါ့ကဲအခုလည်းမှတ်တာပေါ့နော်ဒီနေ့တော့မလာတော့တော့ထင်တယ်ဟုတ်လားဩအဆိုရင်ကိုခွဲပြမှာပေါ့ဟုတ်နိကန္တိနိကန္တိကိုပဲနိကန္တိဆိုတာကဒီထက်ကတရား၉ပါးကိုဆွဲလန်းနေတာဆွဲလန်းနေတာအဲဆွဲလန်းမှုတဏ္ဍပေါ့အဲ့ဒါကမှတကယ်ဥပက္ခလေသာအစ်စ်ပေါ့နော်အစ်စ်ကျန်တာတွေကအေးကောင်းမှားဖတ်တဲ့လူတွေကအကုန်လုံးကြီးချတယ်ဒီပေါ်အဲ့တော့ဒီမှာလဲ1990ကမေးတယ်98ကမေးတယ်2004မေးတယ်2006မေးတယ်2009မေးတယ်မနေ့ကမေးတယ်ပေါ့လေနော်အဲ့တော့ဒါအမြဲတမ်းမေးတဲ့ဟာဆိုတော့နည်းနည်းလေးဝိပဿနာညဉ်းညူးကြောင်းဆရာမကြီးဟာဆိုရင်ပိုကောင်းတယ်ဥရပြဉဏ်ရင်တန်ကဖြစ်တတ်သောအန္တရာယ်10ပါးဆရာမကြီးကနောက်ဆုံးပိုက်ပြီးဖြေနိုင်ရဟုတ်တယ်ဟုတ်တယ်နောက်ဆုံးပိုက်ပြီးလည်းရဝိပဿနာညဉ်းညူးကြောင်းတရား10ပါးအဲ့ဒါကိုပဲဒီကထားမှတ်ဝိပဿနာညဉ်းညူးကြောင်းတရား10ပါးပေါ့နော်အဲ့ဟာကိုကောင်းတင်ထားပြီးမှတ်ပေါ့နော်။ဩဘာတာဆိုအယောင်လင်းပီတိဆိုနှစ်သက်မှုပတ္တိဆိုအဲ့တော့ဒါတွေကဦးဇင်းတို့ဒီငြိမ်းချမ်းမှုပေါ့။အတိမောက္ခဒီမှာဒီမောက္ခတတ်တာနော်။အတိမောက္ခကတတ်တာဆိုတဲ့သဘောကကိုကဝင်လေထွက်လေကိုရှုနေဝင်လေထွက်လေကိုလုံးဝကိုယုံကြည်ကိုသိနေအောင်။သိနေတဲ့ကိုသူ့ကိုယုံကြည်မှုရှိနေအောင်။ဒါကတော့ဝင်လေထွက်လေပဲဒါကတော့အနိစ္စပဲ။ဆုံးဖြတ်နိုင်တာဒါကတော့အနတ္တဒါကတော့ဒုက္ခပေါ့နော်အဲ့လိုကွဋ်တိဆုံးဖြတ်နိုင်တယ်ယတိပြတ်ဆုံးဖြတ်နိုင်တယ်အတ္တိမောက္ခပေါ့အဲ့ဒါကိုပဲသူကမှတ်လို့ထင်တယ်ပေါ့နော်ပက္ခဆိုတာကဝိရိယဒုက္ခချမ်းသာမှုညာနာဆိုတာဉာဏ်ထက်နေပေါ့အဲ့တော့ဖြစ်ပျက်ကိုရှုမြင်တဲ့ဉာဏ်ဥပဋ္ဌာနာဆိုတာကတတိအဲ့တော့တတိကလုံးဝတကနေ့တကနေ့သိနေပေါ့တတိထက်နောက်ဥပ္ပခအဲ့တော့အာယုံဆွဲအထူးဆွဲတယ်မလို့သူကသူအော်တိုသိနေသ
တမားရဲ့အရန်စွမ်းထက်လာတော့တော့သူအော်တိုတည်နေပါတော့နော်အထူးအားစိတ်ဆံမလို့အထူးမရှိပဲဖြစ်မှုပြတ်မှုကိုမြင်လာမှုတဲ့နော်နိကန်တိကိလေသာဟုမဆိုနိုင်အောင်တိမ်မွေးလာတော့ဝိပဿနာ၌တရားနှစ်သက်သောတဏှာဖြစ်မှုအားကြောင့်ဦးဇင်းတို့ဒီမှာသုံးထားတာဥပကိလေသာလို့သုံးထားနော်အဲ့တော့ကိလေသာကိလေသာတက်တက်သို့တော့ဥပကိလေသာနဲ့ကိလေသာနဲ့တူလားဆိုတော့တူတယ်ဆိုတော့ဥပကိလေသာပို့ပြီးတော့နုညံ့တာပေါ့နော်အဲ့ဦးဇင်းတို့ဟိုမှာဒီဥဒေထမရဲ့ဦးဇင်းတို့အင်္ဂုတ္တမဆိုလို့ရှိရင်သူကပန်တုဒောဝကတုတ်ဆိုရှိတယ်ပန်တုဆိုညီမုံနေဒောဝကဆိုစေးတာပေါ့အဲ့ဒီတော့တော့မှာပြောလဲဆိုတာအဓိကကတော့အဘိညာဉ်တွေရခြင်းပေါ့နော်အဓိကတော့အဘိညာဉ်အဓိကထားတာပေါ့ဒီမှာမတရားဖို့တရားလည်းရပါတယ်အတူတူပဲအဓိကဘိညာဉ်တွေရရှိလို့ရှင်တဲ့အဲ့တော့ရွှေဟိုရွှေပရင်ဆရာကရွှေကိုအဲ့တော့မြေမုံနေနေပြီးတော့စင်ကြအောင်စေးတယ်ပေါ့အကုန်လုံးစင်ကြအောင်စေးစေးပြီးတော့မှသူကဟိုနန်ဒီငရဲမီနဲ့တို့ပေါ့နော်အဲ့ချိန်မှာရွှေက ready ဖြစ်လာတယ်အဲ့တော့ကိုလုတ်ချင်တဲ့ရဏအောင်လုပ်လို့ရတယ်အဲ့ဒီလိုပဲတဲ့ဦးဇင်းတို့စိတ်ကလည်းပဲဥပကိလေသာ၃မြဲမှာ၃မျိုးပြတာပေါ့အကျံစားတွေနံပါတ်၁ကအကျံစားပေါ့အကျံစားဆိုတော့ပါလဲဆိုတော့ကာယကံဝစီကံမနောကံပေါ့နော်ဒါတွေကိုကျွန်တော်တိနေတယ်အဲ့ဒါတွေကိုပယ်နိုင်မှာပေါ့နံပါတ်၂ကအလယ်လက်စားတွေအလယ်လက်စားတွေပါလဲဆိုတော့အဲ့တော့ကာမိစန္ဒကာမိစန္ဒရေအမ်နောက်တစ်ခုကဂျာပါဒအဝိဟိန္ဒအနှစ်ချုပ်ရင်တော့လောဘနဲ့ဒေါသပဲเนาะအဲ့တော့ဒီမှာကာမစ္ဆန္ဒဆိုတာပို့ပြီးတော့နုညံ့သွားကိုပိုင်တဲ့ဟာကိုဆွဲလန်းမှုဒါကာမစ္ဆန္ဒဖြစ်သွားတယ်အဲ့တော့ဟိုဘက်ကျတော့အကျန်းစားကြတော့ကိုပိုင်တဲ့ဟာကိုဆွဲလန်းလို့ရတယ်အဲ့ကျတော့အကုသို့မဖြစ်ဘူးပေါ့ဒီမှာကျတော့ကာမစ္ဆန္ဒရဲ့သဘောရကိုပိုင်တာကိုဆွဲလန်းမှုကိုပဲသူကပယ်တာเนาะအဲ့တော့ဘယ်သူရဲ့ပိုင်မင်းကိုရဲ့ပိုင်မင်းသူရဲ့ပိုင်မင်းပယ်တာအဲ့ဒါဗာလဲဆိုကာမိစန္ဒဂျာပါရဂျာပါရကျတော့တကယ်နုညံ့တဲ့ဒီဟိုမကြိုက်တဲ့စိတ်ကလေးပေါ့တခါလေကျတော့ရဲနုညံ့တာကိုဖေးထဲမှာကိုကဒေါသလိုဘုံမထင်အောင်အဲ့လိုဟာလေးတွေစပြီးအကုန်ပယ်တာပေါ့အဲ့ဒါကဂျာပါရပေါ့เนาะဝိဟိန္ဒဆိုတာညှင်းစဲလို့တာသူများကိုတချင်ဖြတ်ချင်စိတ်เนาะစဲချင်ဆူချင်စိတ်တွေပေါ့အဲ့ဒါတွေကပါအကုန်လုံးဟိုကျတော့ဒီအကျန်းစားကြတော့စိတ်ထဲမှာဖြစ်တာဘာမှဖြစ်သေးဘူးလောက်ကြည့်မတရားသဖြင့်လိုချင်မှမတရားသဖြင့်တက်ချင်ဖြစ်ချင်မှအဲ့ဒါကြမှာသူကအောက်သူဖြစ်သွားပါတော့နော်လေနူးညံ့တဲ့ဟာကြတော့သူကဒုတိယဒန်စားဖြစ်သွားတယ်နော်တတိယဒန်စားတွေကြတော့ဘယ်ဘယ်တွေရောက်သွားလဲဆိုတော့နာမည်ကြီးကျင်တဲ့စိတ်တွေနော်နာမည်ကြီးကျင်တဲ့စိတ်တွေနောက်တစ်ခုကကိုယ့်ရဲ့ရွာကိုဆွဲလန်းတဲ့စိတ်တွေ။ရဲနှူးညံ့တာနော်။ကိုယ့်ရဲ့ရောင်ဆွဲလန်းတဲ့စိတ်တွေ။အဲ့လိုစိတ်တွေစပြီးတော့သူပယ်ရမယ်။အဲ့တော့ပယ်ုံနဲ့လည်းမရသေးဘူး။နောက်တဲ့ဘယ်ဆင်းရောက်သားလဲဆိုတော့ဓမ္မဝိတက္ကပဲ။ဓမ္မဝိတက္ကဆိုတော့စောစောဟာတွေပေါ့။ဒါတွေကိုပြောတာနော်။ဓမ္မဝိတက္ကဆိုတာဒါတွေကိုပြောတာ။ဝိပဿနာဆိုလို့ချင်းတော့ဒါတွေပေါ့။၁၀ပါးပေါ့နော်။ဟိုကကြတော့သမထကြတော့ဒီ၁၀ပါးမဟုတ်တော့ဓမ္မဝိတက္ကဆိုတော့စောစောဟာဥစဉ်တို့ဒီဆန်ရာဇဲခဏမှာဆိုလို့ရှိရင်သူကဝိတက်ရဲ့တဘာဝလေးတွေပယ်ပြရတာဝိတက်တွေကိုပယ်ပြရတာเนาะအဲ့တော့ဝိစာရတွေကိုပယ်ပြရတယ်နောက်ပိတိဒုက္ခအကုန်ပယ်ပြရတယ်သုဒ္ဓဇန်တိရောက်တာဘယ်လောက်တိရောက်တာအဲ့ဒါကိုဓမ္မဝိတက်ကလို့ခေါ်တာเนาะဓမ္မဝိတက်ကဝိပဿနာရှုမယ်ဆိုလို့ရှိရင်တော့ဒီ၁၀ပါးပေါ့အဲ့ဒါကိုပယ်မှကိုယ်ကစိတ်ကကိုလှုပ်ချင်တာလှုပ်လို့ရဖြန့်သိမ်းနေတယ်အဲ့တော့အမျိုးဖန်ဆင်းလို့ရတယ်။သူတို့ကစိတ်ကိုသိရင်လည်းသိလို့ရတယ်နော်။အဲ့တော့အဲ့ဒီတုတ်တံမှာအဲ့လိုလေးဟောထားတယ်။ဆိုတော့သူကိလေသာဥစဉ်တို့သုံးမျိုးခွဲလိုက်တာပေါ့။အကျံစာ၊နောက်အလယ်လက်စာ၊အနုစာပေါ့။အနုစာထဲမှာစောစောကဟိုဥစဉ်ပါဠိမေးနေလို့ခဏအင်္ဂလိပ်လိုသင်နေတော့ဒီ reputation ပေါ့နော်။ထောက်တဘောက် reputation ထောက်တဘောက် country ပေါ့နော်။ own native tongueအရာတွေကိုသူအရာတွေပဲပြည့်ရတာမဟုတ်လို့ချင်းသူအဲ့အရာတွေရဲ့သူတို့ထပ်ကိုသွားလို့မရဘူးပေါ့နော်အရင်နှုတ်ညံ့တာအဲ့တော့ဒီမှာဆိုလို့ရှိရင်ဝိပဿနာဉာဏ်ရောင်110ပါပေါ့နော်အဲ့
တော့အများကြီးမေးထားတယ်ဒါလေးကိုဦးဇင်းတို့သိထားမယ်ပေါ့နော်သိထားမယ်အဲ့တော့ဝိပဿနာဉာဏ်ကြီးအကြောင်းတွေကိုဒါတွေကတော့မတရားဖို့တရားရဖို့အတွက်လမ်းကြောင်းမဟုတ်ဘူးလို့သိသွားတာဗာလဲဆိုတော့မက္ကမက္ကညာနာဒသနာဝိတ္တိဒါဆိုတော့ရှင်းသွားပြီနော်အဲ့တော့လမ်းကြောင်းဆိုတာကမဂ္ဂင်၈ပါးပေါ့လမ်းကြောင်းမဟုတ်တာကဒါတွေပေါ့နော်ဒါတွေပေါ့ဒါတွေကလမ်းကြောင်းမဟုတ်ဘူးလမ်းကြောင်းမဟုတ်ဘူးလို့သိသွားတာအဲ့တော့တရားကောင်းကောင်းအာမထုတ်ဘူးပဲပုံကိုကြတော့အဲ့လိုဒီအလင်းရောင်တွေရလာတယ်ကိုရောစေရောငြင်းချမ်းလာတယ်တော့မတ်ဖို့လို့ထင်တာပေါ့တကယ်တမ်းအဲ့ဒါကိုမတ်ဖို့လို့ထင်ပြီးတော့နေရင်နဲ့မကိလေသာတွေပြန်ဝင်လာတာပေါ့နော်အဲ့ကျမှသတိလာအဲ့လိုတိတော့လည်းပဲရပါတယ်အဲ့ဒါလည်းမက္ကမက္ကပေါ့နော်ဒါလမ်းကြောင်းမဟုတ်ဘူးလို့တိသွားတာပေါ့မက္ကမက္ကပေါ့ဒီမှာတော့သူတရားအထုတ်ရင်းနဲ့အလိုလိုနင်းတိသွားတာနော်မက္ကမက္ကညာနာဒသနာဝိတ္တိနောက်တစ်ခုကဒီမှာဦးဇင်းတို့ပฏิပဒါညာနာဒသနာဝိတ္တိပฏิပဒါဆိုတာကျင့်စဉ်မို့လားအဲ့တော့ကျင့်စဉ်တွေကိုညာနာတဒနာဝိတ္တိအဲ့တော့ကျင့်စဉ်တွေတိသွားတဲ့အတွက်ဉာဏ်မြင်စင်ကြဲသွားတာ။အဲ့ဒါတွေကဘာတွေလဲဆိုတော့ဥတ္တယပယဉာဏ်ရဲ့နောက်ပိုင်းရေပင်ကဉာဏ်ဗယဉာဏ်အာရိနဝဉာဏ်နိဗ္ဗိဒာဉာဏ်မောစီတုကမြတဉာဏ်ပฏิသင်္ခာဉာဏ်ပฏิသင်္ခာရုပိက္ခာဉာဏ်အနုလောမဉာဏ်နော်အနုလောမဉာဏ်အဲ့တော့ဉာဏ်စဉ်10ပါးရှိမယ်ပေါ့အဲ့ဒီ10ပါးထဲမှာပထမ2ခုပထမတစ်ခုရဲ့နောက်ဒုတိယရဲ့ပထမပိုင်းပေါ့အဲ့ဒါကမက္ကမက္ကညာနာဒနာဝိသုဒ္ဓိပေါ့နော်အဲ့တော့ဒုတိယဉာဏ်စဉ်ရဲ့ဒုတိယပိုင်းနောက်ပိုင်းနေပြီးတော့နောက်ဆုံး10ခုမြောက်အထိပေါ့အဲ့ဒါကပฏิပဒါညာနာဒသနာဝိသုဒ္ဓိခေါ်ပါတယ်ပฏิပဒါဆိုတာကျင့်စဉ်အဲ့တော့ကျင့်စဉ်နဲ့ပတ်သက်ပြီးတော့ရှင်းရှင်းလင်းလင်းမြင်သွားတာပေါ့နော်ရှင်းရှင်းလင်းလင်းမြင်သွားတာပေါ့အဲ့ဒါကိုပฏิပဒါညာနာရတနာဝိတ္တိဖြစ်ပါတယ်အဲ့တော့မြင်ပြီးတော့ဘာလို့မလဲဆိုတော့မတရားဖို့တရားတွေရမှာပေါ့အဲ့ဒါကိုညာနာတနာဝိတ္တိလို့ခေါ်မယ်နော်ညာနာတနာဝိတ္တိလို့ခေါ်မယ်အဲ့မှာဦးဇင်းတို့ပฏิပဒါညာနာရတနာဝိတ္တိမှာဆရာမကြီးရပါလားပါပါလေဆရာမကြီးဟာကြည့်အောင်နော်ဆမေနာ68အဲ့မှာပြောတဲ့အတခုကြံသွားတယ်ဆူလသောတာပန်ဆိုကြောက်ဦးမှာပေါ့နော်အဲ့တော့ဆူလသောတာပန်ဆိုဆူလဆိုအသေးစားမို့လားသောတာပန်အသေးစားတနည်းပြောမယ်ဆိုရင်သောတာပန်အတုပေါ့အစ်စ်မဟုတ်ဘယ်ချိန်မှာခေါ်လဲဆိုတော့ကင်ခာဝိတရဏဝိသုဒ္ဓိအဲ့ဒီအချိန်မှာသောတာပန်အတုလို့ခေါ်မယ်ဆူလသောတာပန်သောတာပန်အသေးစားလေးပေါ့အဲ့ကင်ခာဝိတရဏဝိသုဒ္ဓိရုပ်တရားနံတရားတွေရဲ့အကြောင်းတရားစင်းမြေကိုသတိသွားတယ်ပေါ့အဲ့ဒီအစင်လို့ရှင်သုတသုလသောတာပန်ပေါ့နော်အဲ့ဒီဘဝနဲ့တည်သွားလို့ရှင်ပြင်မကြအောင်တည်ကြတယ်ပေါ့တိုးတော့ကိုမကျင်ပဲနဲ့ဒီတိုင်းပဲနေမယ်ဆိုရင်သူကအဲ့ဒီဉာဏ်တွေညော့သွားတော့တော့ကြတော့အဲ့တော့အဲ့ဒီဟာကိုပြန်ညော့ပြီးတည်လို့ရှင်တော့အပယ်ကျနိုင်တာပေါ့နော်ဒါလေးဦးဇင်းတို့ဘုသူတာပေါ့အဲ့တော့အန်ဒရယ်ဝိပဿနာဉာဏ်ကြောင့်တရား10ပါးကိုဒါဦးဇင်းတို့မတရားဖို့တရားသွားရလမ်းကြောင်းမဟုတ်လို့သိသွားတာကမက္ကမက္ကညာနာဒနာဝိသုဒ္ဓိပြီးတော့အဲတော့ဥတ္တယပယဉာဏ်เนาะအဲ့မှာဝိပဿနာတရား10ပါးဆိုတော့ပါတယ်เนาะဆမနာ68မှာနံပါတ်1သမတနာဉာဏ်ယုတ်နံဓမ္မသင်္ခါရတို့ကိုခန္ဓာစသည်ဖွဲ့၍အိသဒုက္ခအနတ္တကိုရှုမြင်သုံးသပ်သောဉာဏ်ခန္ဓာစသည်ဖွဲ့၍ဆိုတာအရင်ကြီးတော့မလိုပါဘူးရုပ်တရားနံတရားတို့ဤအိဋ္ဌလက္ခဏအိဋ္ဌဒုက္ခအနတ္တလက္ခဏာကိုရှုမြင်သုံးသပ်ခြင်းပေါ့သမထနာဆိုတာသုံးသပ်တာနော်သုံးသပ်တာဆင်ញင်တာပေါ့ဥတ္တယပယဖြစ်မှုပြက်မှုနှစ်ပါးကိုရှုသောဉာဏ်အဲ့တော့ဖြစ်လာတယ်ပြက်သွားတယ်ဖြစ်လာတယ်ပြက်သွားတယ်ဒါကိုပဲရှုနေပါနော်ရှုရင်းရှုရင်းနဲ့တမာရီတရားတက်လာပြီးတော့စောစောပြောတယ်ဝိပဿနာဉာဏ်ကြောင့်တရား7ပါးပေါ်လာတယ်ပေါ်လာတဲ့အခါမှာဒါကလမ်းကြောင်းမဟုတ်ဘူးလို့သိသွားတာအဲ့ဒါကိုမက္ကမက္ကညာနာဒသနာဝိသုဒ္ဓိအဆက်ပြီးတော့အာထုတ်တယ်အာထုတ်တဲ့အခါမှာစောစောဥရိယပယဉာဏ်ရဲ့ဒုတိယပိုင်းအနေပြီးတော့အောက်ကဉာဏ်7ပါးအထိပေါ့နော်အဲ့ဒါကပฏิပဒါညာနာဒသနာ
ဲ့တော့ဒီကျင့်စဉ်ကိုပြောတဲ့အခါမှာကျင့်စဉ်ဘာလဲလို့ပြောရင်အဲ့ကိုပါပဲเนาะအဲ့ဒီကိုပါပဲနံပါတ်1ကဥရေပယဉ္စအဲ့တော့ဖြစ်ပျက်ကိုထင်းလင်းမြင်အောင်ရှုတယ်ပို့ပြီးတော့မြင်အောင်ရှုတာပေါ့ဥရေပယဉ္စအဲ့လိုရှုရင်းရှုရင်းနဲ့အဲ့တော့အပြက်ကိုပဲမြင်သွားတာအဲ့ဖြစ်တာကိုတော့မြင်တော့အရင်မြင်တာကိုပြက်တာကိုပဲမြင်သွားတာအဲ့ဒါကိုဘင်္ဂဉဏ်လို့ခေါ်မယ်နော်ဘင်္ဂဉဏ်လို့ခေါ်မယ်အဲ့ဒါအဲ့ကြောင့်မြတ်စွာဘုရားသူပရိနိဗ္ဗာန်စံဃာတိမှာဆိုရင်စကားတခုပြောခဲ့တယ်မဟုတ်လားဝရဓမ္မသင်္ခါရအပမာဒိနသံပါတိတာသင်္ခါရသင်္ခါရတရားတို့သည်ယုံနံတရားတို့သည်ဝရဓမ္မပြက်ချင်းသဘောရှိတယ်မှာဖြစ်တာတော့ပြောတော့ဦးเนาะအဲ့တော့ဉာဏ်ကြီးတဲ့ပုံစံတွေတပြောခဲ့တာเนาะအဲ့တော့ဖြစ်ချင်းသဘောရှိတယ်ပြက်ချင်းသဘောရှိတယ်ဆိုတာဒီဘင်္ဂဟောပြောတာเนาะအဲ့တော့ဝိပဿနာရှုရင်းရှုရင်းနဲ့တမာရီတရားအရန်တက်လာပြီဆိုလို့ရှိရင်အဲ့တော့ဖြစ်ပျက်ကိုရှုရင်းရှုရင်းနဲ့သူကတမာရီရဲ့ပိုးထက်လာတယ်အဖြစ်ကိုမြင်တော့အပျက်ကိုပဲရှုတော့မြင်တော့မြင်တာပါเนาะအပျက်ကိုပဲဒီကရာရှုတော့တာအဲ့ဒါကိုဘင်္ဂဉဏ်လို့ခေါ်တယ်ဘင်္ဂဆိုတာယုတ်နံဓမ္မသင်္ခါရတို့ဤပြတ်မှုတသက်ကိုယ်တော်ရှုတော်ဉာဏ်နော်ဘင်္ဂဆိုပြတ်တာ။နောက်အဲ့လိုရှုရင်းရှုရင်းနဲ့ပြတ်တာတွေပဲမြင်ပြီးတော့ကြောက်လန့်လာ။အဖြစ်တွေမြင်လာတော့။ဟောစောစောတော့ဒါတော့ငါခန္ဓာကိုယ်ကြီးပဲ။ဒါတော့ငါစိတ်ပဲလို့ဆိုတာမသိဘူးလေ။ဒီတော့မှရှုရင်းရှုရင်းနဲ့ခန္ဓာကိုယ်ဆိုတာလည်းငါဆိုတာလည်းမရှိဘူး။ယောက်ျားဆိုတာမရှိတော့ဘူးသူကယုတ်တရားနံတရားအဲ့ဒါကိုအကြောင်းတရားတွေသိတယ်။နောက်အနေစာတော့လည်းရှုတယ်။နောက်အဖြစ်ပြက်ကိုပဲရှုတယ်။နောက်အပြက်ကိုပဲရှုတယ်။ရှုတဲ့အခါမှာတော့အပြက်တွေပဲရှုပါများတော့ကြတော့ညှိငွေ့လာတော့ညှိငွေ့လာနော်။အဲ့တော့အဲ့ဒါပါလဲဆိုတော့အာဒီတဝဉဏ်လို့ခေါ်တယ်။ညှိငွေ့လာ Sorry ညှိငွေ့လာမဟုတ်အပြစ်မြင်လာတာပေါ့နော်။အပြစ်မြင်လာအာဒီတဝဆိုတာအပြစ်ရုပ်နံဓမ္မသင်္ခါရသင်္ခါရတို့ကိုတဲ့အပြစ်ဟုရှုမြင်တော်ဉဏ်အဲ့တော့အပြစ်မြင်လာတဲ့အတွက်သူကညှိငွေ့လာတာပေါ့ဒါတော့ထုံးစံတိုင်းပဲလေအဲ့ခင်ဗျားတို့အာလူတယောက်ပေါင်းလိုက်တယ်ပေါင်းလိုက်တဲ့အခါမှာသူ့ရဲ့အပြစ်တွေမြင်လာတယ်အဲ့မှာညှိငွေ့လာတာเนาะမပျော်တော့ဘူးပေါ့အဲ့ဒါနိဗ္ဗိတဉဏ်ဒီမှာလဲအဲ့လိုပဲသူကအပြက်တွေပဲရှုရင်းရှုရင်းနဲ့ဟောယုတ်တရားနံတရားတွေကဖြစ်ပြက်နဲ့ဖြစ်နှိမ့်ဆက်နေပါလားပေါ့เนาะအဲ့မှာအပြစ်တွေမြင်လာတယ်အပြစ်မြင်လာတဲ့အခါမှာမပျော်တော့ဘူးပေါ့မကြိုက်တော့ဘူးစောစောဆွဲလန်းနေတဲ့ကိုယ်ငါခန္ဓာကိုယ်ပဲငါစိတ်ပဲဆွဲလန်းနေတဲ့စိတ်တွေမရှိတော့ဘူးညှိငွေ့သွားတာဒီခန္ဓာကိုယ်ရုပ်တရားနံတရားတွေညှိငွေ့သွားတာမပျော်တော့ဘူးပေါ့အဲ့တော့နေပိတဉဏ်လို့ခေါ်မယ်အဲ့တော့မပျော်တော့ဘူးဆိုကြတဲ့ကဒီယုံနံဓမ္မသင်္ခါရတို့ရဲ့လွတ်ရအောင်သူလိုချင်ပြီပေါ့အဲ့ဒါကိုမောစီတုကမြတာဉဏ်လို့ခေါ်ပါတယ်။ပါဠိရတော်နည်းနည်းမှတ်ရတာခက်မှတင်တယ်နော်။နေပြီဒါတော့လွယ်တယ်နော်။အာရိနောလည်းလွယ်တယ်။မောစီတုကမြတာဉဏ်။မောစီတုဆိုတာလွတ်မြောက်လို့တဲ့စိတ်။မောစီတုကမြတာဉဏ်။ယုံနံဓမ္မသင်္ခါရတို့မှာအတင်းလွတ်မြောက်လိုလာသောဉဏ်တဲ့။ဥဒင်းတို့ပေါင်းခြင်းတွေမှာလည်းရှိပါတယ်။တချို့ပုဂ္ဂိုလ်တွေတန်တရားတွေရန်ထွက်ခြင်းလူတရားနံတရားတွေတကယ်ကြီးညွှတ်သွားတာ哦တကယ်ဒီတန်တရားကြီးရဲ့လွတ်မြောက်သွားခြင်းလားဒုတိယဘဝဆိုမရှိခြင်းတော့ဘူးเนาะမောစီတုခမရတဉဏ်တော်လောလေးရခမရဟိုလောလေးအောင်ပြောပါလိမ့်တကားတယောက်သူ့ရဲ့အီးမေးလ်နံပါတ်ကရှေ့သူ့နံပါတ်လေးပေါ့နောက်က901ဟာလား900ကဖျားလက်ထက်ကရန်တာ900တဲ့တိကပါလဲဆိုတော့နောက်ထပ်တစ်ပါးတိုးမယ်ပေါ့လေမောစီတုခမရတာเนาะလူချင်းနေရတာဒုတိယဘဝများကျင်တော့သူဆိုရင်ဒေါက်တာเนาะတကယ်ဟိုတကယ်ဟိုအေးစေးစေးနေရတဲ့ပုံပေါ့ဗောဒါပေမဲ့သူကတိသွားတာဗောဒီယုတ်တရားနံတရားတွေရဲ့အဖြစ်ပြက်ကိုတိသွားတယ်အပြက်တွေကိုတိသွားတယ်အဲ့မှာသူကအပြစ်တွေမြင်လာတယ်ညှိငွေ့သွားတယ်မလွတ်ချင်သွားတော့ဗောဥစဉ်တို့ကတော့အပြစ်လည်းမမြင်ဘူးအပြစ်မြင်တဲ့တည်းညီလည်းမညှိငွေ့ဘူးဗောနော်မညှိငွေ့ဘူးဆိုတော့လူမျိုးချင်းသိလေမရှိဘူးသို့တော်လည်းပဲအာတန္တရာဝဒတပခါတော့ဆိုလို့ဆိုးနာပေါ့နော်တန္တရာကနေလူမြောက်ဖို့အတွက်ပါညာတော့ဆိုလို့ဆိုးနာတယ်တကယ်မဟုတ်သေးဘူးပေါ့အဲ့တော့ဦးဇင်းတို့အဲ့ဒါကိုသူက
intellectually ပေါ့နော် conceptually ပေါ့ဦးဇင်းတို့ကတန်တရားနေလူမျိုးချင်းတွေတော့ရှိတယ်တော့တကယ်မဟုတ်သေးဘူးနော်ဒီမှာတကယ်ဖြစ်နေပြီပေါ့အဲ့တော့အပြစ်မြင်လာတယ်မပြောတော့ဒါတွေကိုရနေတယ်မပြောတော့အဲ့တော့ဒီယုတ်တရားနံတရားတွေကနေအတွန်းလူမျိုးချင်းလာတာပေါ့အဲ့တော့ကိုမောစီတုအမြတဉ္ဇအဲ့တော့လူမျိုးချင်းပြီဆိုရဲသူကတအားအထုတ်ပြီနေမညာမအားပေါ့နော်ဦးဇင်းတို့မှာဆရာတော်ကြီးတပါးရှိတယ်နာမည်ကြီးပါပဲဦးဇင်းတို့မင်းတို့မင်းခက်ကလာမသိကုမောင်ခက်ကတော့ကုမောင်ခက်ကပေါ့နော်တော်ထဲမှာတပါးနဲ့နေတာပေါ့အဲ့ဒီမှာတာနာပိုင်ဆရာတော်ကသူနာမည်ကြီးတော့ကျတော့သီလသမားကြီးရမ်းပြည်ဆုံးတာအိုးနာမည်ကြီးတော့ကျတော့သွားဖူးတာလမ်းလေးကြုံရင်းနဲ့တပါးနဲ့နေတာဟိုတော်ထဲမှာစွန့်ကန်စားတရားအထုတ်တာနာပိုင်ဆရာတော်ကပြန်တော့မယ်ဆိုတော့နောက်ကနေလိုက်ပို့တာပေါ့နော်လိုက်ပို့တော့ကျတော့ရှင်ဖျားတို့မြန်တယ်တတိရှိလိုက်တာတဲ့မကြောက်ဘူးလားပေါ့တော်ကြီးတောင်းကြီးတယ်တယောက်တည်းပေါ့ကြောက်လို့ကိုတော်ကြီးတောင်းနဲ့နေနေတာပေါ့ကြောက်လို့ကိုတော်ကြီးတောင်းနဲ့မှနေနေတာဒါကိုပြောတာပေါ့နော်အဲ့တော့နေပြီးတာပေါ့နော်အဲ့တော့ဘရညာဆိုကြောက်လို့ပေါ့ဘရပေါ့နော်ကြောက်တဲ့အတွက်အပြစ်မြင်လာတယ်အပြစ်မြင်လာတဲ့အတွက်မပျော်တော့မပျော်တဲ့အတွက်လွတ်မြောက်အောင်တော့ကြိုးစားမှာအဲ့တော့ပฏิသင်္ခာဆိုတာကယုံနံဓမ္မသင်္ခါရတို့မှလွတ်လို့လှ၍သင်္ခါရတို့ကိုတဖန်အပြင်းစင်ရင်အာထုတ်ခြင်းသဘောတဲ့ပြင်းပြင်းထန်ထန်အာထုတ်တော့တာပေါ့နေမအားညာမအားပေါ့နော်အဲ့တော့ဒီတန်တရားဝေဩကနေလွတ်မြောက်ဖို့အတွက်ပေါ့နော်အဲ့ဒါပฏิသင်္ခာညံလို့ခေါ်ပါတယ်တင်းအာထုတ်တယ်နော်အတင်းအာထုတ်တယ်တတဝမြတ်စွာဘုရားလက်တက်ကတာနာလဲကွယ်တော့မှာ哦ကွယ်ရမှာဆိုတော့သင်ငယ်ချင်းတွေရခေတာနာလဲမကောင်းတော့ဘူးအဲ့တော့ပျက်စီးနေပြီပေါ့ငါတို့မြတ်စွာဘုရားဟောခဲ့တဲ့တရားတော်တွေကိုနာကြားပြီးတော့တန်တရားနေမလွတ်မြောက်နိုင်ဘူးဆိုမဟုတ်သေးဘူးပေါ့ငါတို့ကြိုးစားအထောက်ကြမယ်ဆိုခုနှစ်ပါးပေါ့မှတော့တောကြီးတောင်နဲ့သွားကြသွားတဲ့အခါမှာသူကအဲ့ဒီတောင်ကြီးကိုတက်သွားတယ်လေကားနဲ့တက်သွားတယ်ပြီးတော့လေကားကိုချုပ်ချလိုက်တယ်။မတို့တရားမရမချင်းအာထုံမယ်လို့ပြော။အတချို့ကရမ်းနာပြတချို့ကနာခံဖြစ်သွားတယ်။နာခံဖြစ်ပြီးတော့အဲ့တော့သောတာပန်ဘုံမှာရောက်သွားတယ်ပေါ့။တချို့ကအဲ့တော့ဘာမှလည်းမရဘဲနဲ့တည်သွားတယ်။အစမစားရတဲ့အတွက်ပေါ့ခုနှစ်ရက်ပြည့်တဲ့အခါမှာတည်သွား၆ရက်တည်သွားတာပေါ့နော်။အဲ့ထဲဘယ်သူလဲဆိုတော့ဘာဟိယဓာတုစီရိယတဲ့။မတို့ဒိဋ္ဌိဒိဋ္ဌမတ္တံဆိုလေ။ညင်ညင်ကမတ္တဆိုလေ။အဲ့ဒီပုံကိုလေအဝေးရနေလာပြီးတော့မြတ်စွာဘုရားဒီတော့တရားရခြင်းပါလေတရားဟောပြီးပါပေါ့ဟိုသူ့တငယ်ချင်းလေအတူတူချင်းခဲ့တဲ့သူ့တငယ်ချင်းပြမကြီးကသူ့ကိုပြောလိုက်တာမင်းရမ်းတာမဟုတ်သေးဘူးမင်းလုံးမနေနဲ့ပေါ့ငါတီးတယ်ပေါ့နော်အဲ့မှာသူကရှော့ဖြစ်ပြီးတော့မြတ်စွာဘုရားတန်းသွားတာအဲ့တော့အရင်တော့ကလောက်ခဲ့တဲ့ပါရမီပေါ့အဲ့ဦးသိန်းတို့ကတရားမြရင်လေပါရမီမြအောင်လောအောင်အဲ့ပါရမီကြောင့်မတရားအတိုးလေးဟောလိုက်တာနာခံဖြစ်သွားတယ်မရမ်းတာဖြစ်သွားတယ်ရမ်းတာနော်ရမ်းတာဖြစ်သွားတယ်အဲ့တော့ဆိုတာအဲ့မှာသူကအဲ့ခုနှစ်ပါးကပฏิသင်္ခာပေါ့တန်တရားနေတကယ်လွတ်မြောက်ချင်တာဟုတ်လွတ်မြောက်ချင်တော့ကြတော့တကယ်ကိုအကြီးကျယ်အားထုတ်တာအချို့ရတာပါပဲအကြီးကျယ်အားထုတ်တယ်တချို့ကရမ်းတာဖြစ်သွားတယ်တချို့ကနာခံဖြစ်သွားတယ်တချို့ကပါရမီမြောက်အဲ့လိုမြတ်စွာဘုရားလက်ထက်မှာရမ်းတာဖြစ်သွားတယ်နော်အဲ့လိုအာထုတ်ရင်အာထုတ်ရင်လည်းဝိပဿနာဉာဏ်ကြီးတက်လာတယ်။တမာရီကြီးပူတက်လာတယ်။တက်လာတဲ့အခါမှာဥပေက္ခာပေါ့။ငါကသင်္ခါရတရားတွေကိုကြောက်လာအပြစ်မြင်လာတာပေါ့နော်။အဲ့တော့ဆက်သာတော့ဆွဲလန်းတာပေါ့။နောက်ပိုင်းအပြစ်တွေမြင်လာတာ။အဲ့တော့ဆွဲလန်းနေဆိုတော့လောဘပေါ့။အပြစ်မြင်နေဆိုတော့ဒေါသပေါ့။ကိုယ်အဲ့လောဘဒေါသတွေနေသူမသွားတော့ဘူး။အတာလေးပဲ။ဩသူကသူဖြစ်ခြင်းဟိုယုတ်တရားနံတရားဆိုတော့သူကသူကြည့်နေလို့ဖြစ်လာတယ်ပြည့်နေလို့ပြတ်သွားတယ်ပေါ့အဲ့လိုအလိုက်တိုက်လေးရှူတာကိုဥပိ္ခာလို့ခေါ်တယ်သင်္ခါရုပိ္ခာညံသင်္ခါရဆိုတော့သင်္ခါရတရားတွေပေါ့ယုတ်တရားနံတရားတွေဥပိ္ခာဆိုတော့ဥပိ္ခာရှူတာပေါ့အဲ့တော့ယုတ်တရားနံတရားတွေကိုဆွဲလန်းမှုလည်းမရှိတော့ကြောက်လန့်မှုဆိုတဲ့သဘောလည်းမရှိတော့အဲ့မှာသူကချစ်မုံမပြူလူလူရှူတော့ညံသင်္ခါရုပိ္ခာညံ
ไอ้လိုလေးလေးရှုတဲ့ဉာဏ်အဲ့မှာဥပိ္ပခာအရင်ရေးကြည့်တယ်ဥပိ္ပခာတော့အဲ့တော့ဥပိ္ပခာဖြစ်လိုက်တာနဲ့ဉာဏ်မြင်ပို့ပြီးတော့ဖြူစင်သွားတယ်စင်ကြယ်သွားတယ်ပေါ့နော်စင်ကြယ်သွားတဲ့အတွက်အဲ့မှာမတ်ရတော့မှာပါလာလဲဆိုတော့အနုလောမဉာဏ်အနုလောမဆိုတာလျော်တာတင့်တော်တာပေါ့အဲ့လျော်ပါလဲပါလျော်လဲဆိုတော့ရှင်းဉာဏ်၉ပါးနဲ့၎င်းတဲ့နောက်မှတ်၄ပါးနဲ့၎င်းတဲ့ရှင်းနောက်လျော်ကံသောဉာဏ်ဖြစ်ပါတယ်အဲ့တော့ဘာကြီးလဲဆိုတော့ပဋိကံပစာနုလုံကိစ္စတက်တဲ့ဉာဏ်အဲ့ဒါဥစဉ်တို့ဒါကဥစဉ်တို့ဥပ္ပစာရတမာတိလို့ခေါ်တော့နော်ဇံမယခင်ဇံတရားမယခင်နောက်မတ္တရားမတ္တရားတွေမယခင်ပေါ့နော်ဖိုတရားတွေမယခင်ဥပ္ပစာရတမာတိလို့ခေါ်ပါတယ်အဲ့တော့နုလောမဉာဏ်အဲ့တော့နုလောမဉာဏ်ရလိုက်တာ ਨੇ သူကမတရားရပါတယ်ပဋိကံဦးဇင်းတို့မတရားရဲ့ဝိသီကိုပြန်လည်လာတဲ့အခါမှာအာဘွင်ကဆလနာဘွင်ကုပိစေတာအာဥပ္ပစပဋိကံဥပ္ပစအနုလုံအနုလုံဆိုတော့အနုလောမနော်အနုလုံကုတရကုမတ်ထို့နောက်ဖူဇောတစ်ကြိမ်ဖူဇောနှစ်ကြိမ်နော်ဖူဇောနှစ်ကြိမ်ထို့နောက်ပဝင်အဲ့တော့အနုလောမဉာဏ်ဖြစ်လိုက်တာ ਨੇ အဲ့တော့မတ်ရဖို့ကတည်ကြသွားတယ်။အဲ့တော့သူ့ရဲ့ရှေ့ကတင်္ခါရုပ္ပခာဉာဏ်။အဲ့တော့တင်္ခါရတရားတွေကိုမုံလည်းမုံတော့အဲ့တော့ဟိုချစ်လည်းမချစ်တော့ဘူး။သူ့ကသူအလိုက်ထိုက်လေးမုံနဲ့ချစ်တယ်ဆိုတာကတွေ့တာမှုလည်းမရှိတော့နောက်တစ်ခုကကြောက်လန့်မှုလည်းမရှိတော့သူ့ကသူအလိုက်ထိုက်လေးတိ။အော်သူ့ကသူဖြစ်ချင်တယ်လို့ဖြစ်လာတယ်ပြချင်တယ်လို့ပြတ်သွားတယ်။အဲ့လိုလေအလိုက်ထိုက်လေးကြည့်နေတာဘေးကနေထိုင်ကြည့်နေလို့ကြည့်နေတာအဲ့တော့တင်္ခါရုပ္ပိခာလို့ခေါ်တယ်။ဆရာမကြီးကတော့မုံချစ်မပြူလူလူရှူတော်ဉဏ်ပေါ့နော်။အဲ့တော့တင်္ခါရုပ္ပိခာဉဏ်ရဲ့အနုလောမဉဏ်ရလိုက်တာနဲ့တေချာပေါက်မရတော့ပါဘူး။အဲ့ဒါကြောင့်မို့ဒီတင်္ခါရုပ္ပိခာဉဏ်ရဲ့အနုလောမဉဏ်ရဲ့ဘာခေါ်လဲဆိုတော့ဝိဆမေနာ57ကိုကြည့်လိုက်။ဆမေနာ57ကိုကြည့်လိုက်။ဥဋ္ဌာဏဂာမိနီဝိပဿနာဉာဏ်လို့ခေါ်ပါတယ်ဥဋ္ဌာဏဂာမိနီဝိပဿနာဉာဏ်လို့ခေါ်ပါတယ်အဲ့တော့မတ်တို့မချွတ်ရောက်စေတတ်သောကြောင့်ဒါလေးဥဒင်းတို့မှတ်လိုက်ပေါ့မတ်တို့မချွတ်ရောက်စေတတ်သောကြောင့်ဥဋ္ဌာဏဂာမိနီဝိပဿနာဉာဏ်လို့ခေါ်ပါတယ်မတ်တို့မချွတ်ရောက်စေတတ်သောကြောင့်မတ်တို့မချွတ်ရောက်စေတတ်သောကြောင့်ဥဋ္ဌာနုဥဋ္ဌာနာဂာမိနီဝိပဿနာဉာဏ်လို့ခေါ်ပါတယ်အဲ့2009ခုနှစ်ကမေးသွားတယ်နော်ခိုက်တက်မဲ့ပေါ့2009ခုနှစ်ကမေးသွားတယ်နော်အဲ့တော့ဒီဉာဏ်တစ်ခုရလိုက်ပြီဆိုတာ ਨੇ အဲ့တော့မတ်ကတေချာပေါင်းရတော့မယ်အဲ့နှစ်ခုထဲမှာဆိုရင်အဲ့မှာတင်္ခါရုပ္ပိခာနုတယ်တင်္ခါရုပ္ပိခာအနုစားရေအရင်သားရဲ့နှစ်ခုရှိမှာပေါ့နော်ပြီးအနုလောမဉဏ်အနုလောမဉဏ်ရလိုက်တာ ਨੇ အဲ့တော့ကုတရကူရအောင်ကုတရကူဆိုတာအွယ်ပြောင်းတာပေါ့နော်အဲ့တော့ဟိုပုရုဇဉ်အွယ်နေပြီးတော့အရိယာအွယ်ပြောင်းနေပေါ့နော်အဲ့တော့အနုလောမဉဏ်ထိလောကီတရားတွေကိုသင်္ခါရတရားကိုအောင်ပြုတယ်အနုလောမဉဏ်အနုလောမဆိုတာသင်္ခါရတရားကိုအောင်ပြုတယ်ဆိုတာဦးဇင်းတို့ဟောမလားသင်္ခါရတရားတွေယုတ်တရားနဲ့တရားတွေကိုရှုနေလေအဲ့တော့ဂုတ္တရဘူကြတော့အာယုံပြုတဲ့ဟာတည်းပြောင်းသွားတယ်နိဗ္ဗာန်ကိုအောင်ပြုသွားတယ်မတရားမဟုတ်သေးဘူးနိဗ္ဗာန်ကိုအောင်ပြုတယ်နော်ပြီးမှမတ်ပေါ့မတ်ဖို့တရားတွေကတော့နိဗ္ဗာန်ကိုတရားပေါ့အောင်ပြုမှာပေါ့နော်အဲ့လိုတွေအဲ့တော့ကိုးပါးနဲ့ပြည့်စုံလိုက်တဲ့အတွက်ပฏิပဒါအဲ့တော့မတရားကိုသွားရင်အကျင့်ကစင်ကြယ်သွားတယ်အဲ့ဒါကိုပฏิပရာညာနာတတနာဝိသုဒ္ဓိလို့ခေါ်ပါတယ်အဲ့တော့နုလောမဉဏ်အနုလောကုတရကူပြီးရင်မတရားလာပြီအဲ့တော့မတရားဘာလဲဆိုတော့ညာနာတတနာဝိသုဒ္ဓိညာနာတတနာဆိုတာဉာဏ်အမြင်ဝိသုဒ္ဓိဆိုတာကစင်ကြယ်တာအဲ့တော့ဉာဏ်မြင်စင်ကြယ်တာဘာကြီးလဲဆိုတော့မတရားရဲ့ဟုတ်တရားရေပစ္စဝကနာဉာဏ်ရေပေါ့နော်၃မျိုးရမှာ
မတရားဖို့တရားပိစ္ဆဝကနာဉ္ဇဉ်အဲ့တော့အလုံးပေါင်းလိုက်တော့ဉ္ဇဉ်စင်ပေါင်း16ပါးပေါ့ဦးဇင်းတို့ဒီမဟာစီအားထုတ်မယ်ဆိုလို့ရှင်တကယ်နောက်ဆုံးကြတော့3လပြည့်လို့ရှင်ဉ္ဇဉ်စင်နားတာပေါ့နော်ဒါ၄ပဲအထူးတူပဲနော်ဒါဆိုလို့ရှင်တော့တိမိခေါင်းကြီးဖြစ်သွားတာပေါ့အဲ့တော့ဒါဦးဇင်းတို့တော့ theory ပေါ့လေ theory နောက်တော့ဒီမှာသောတပန်ဖြစ်အောင်အားထုတ်လာပုံအချင်းချင်းဒါလေးကိုကိုယ့်အကူဖတ်လိုက်နော်ကိုယ့်အကူဖတ်လိုက်နောက်ရကြလို့ရှင်ခဏသောတာပန်ပုဂ္ဂိုလ်ပယ်တဲ့ကိလေသာတွေစတာတွေအကုန်သွားတော့မယ်เนาะဥစဉ်တင်တယ်လုံးလုံး2ရက်ပဲတင်တယ်เนาะ2ရက်လုံးလုံး2ပတ်ပေါ့အကိနှစ်ပတ်ပြီးတာနဲ့ဥစဉ်တို့ပထမ်းပိုင်းကိုလည်းထပ်သွားမှာလာဒါဝဲအရင်လုပ်လိုက်မယ်လीဒါဝဲဥစဉ်တို့ပြန်ချုပ်လိုက်မယ်ကမ္ဘာပိုင်းကိုပြန်ချုပ်မယ်ပြန်ချုပ်ပြီးတော့ပထမ်းကိုသွားလိုက်မယ်เนาะကျန်တာတော့ကော့ကိုလေးလာရအောင်ကဲအဲ့ဒီနေ့တင်ရအောင်နော်ဘုရားရှင်တော်မခွင့်ပေါ်လျင်လူတော်များစိတ်ကောင်းထားလေဤကကုသိုလ်အကုသိုလ်နှင့်တော်တော်ဘုံဘဝမတိယများလာจิตนั้นพอปွင့်ท้องพอยีพอต่อญญจาเมตตาจองอีกากุตุอากุตุนี่ตลอดปวงบวชติจายะญาละเจซุบิเจซุรอยินพระศีลโกอุเซมมะปะเจซุสัพพุอเมยยรณาทาสนาอินายาวันทังโกสีสันจุปันจาบาลีတရားတော်တို့ယနေ့ယခုစိတ္တဝါထောက်အပ်တော်တရားဟောတရားနာကုသိုလ်ံစေတနာဖြာပြတို့တိဒုက္ခခတ်သိအင်းငိယာမံယနေ့ပိုင်အထောက်ပံ့ဖြစ်ပါစေတည်းဘုရားတပည့်တော်တို့ယနေ့ယခုစိတ္တဝါထောက်အပ်တော်ကုသိုလ်ကောင်းမှုအဆုစုတို့ဤပောပါကကိုအထူးရှိကြကုန်သောမိခင်ဖခင်ဆရာသခင်တို့ကိုအစာထား၍31ပုံကျင်လည်ကုန်သောဝိနည်းဒုက္ခိတဒုက္ခိတတ္တဝအပေါင်းတို့အားအမြဝေင့ပါ၏အမြဝေင့ပါ၏အလုံးသောတတ္တဝတို့သည်ဖျားတပိတော်တို့ဝေင့သောကုသကောင်းမှု၏ဟောပါကကိုအမြရ၏ကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြသည်ဖြစ်ကြပါစေကုန်တည်းအာလုံးတကြသည်အမြယူတော်မူကြပါကုန်လောတာတုတာတုတာတုအာလုံးတကြသည်အမြယူတော်မူကြပါကုန်